ဒီနေ့ဆင်းရဲခြင်းနာမိနစ်ရှိပါပြီ။ပေးတဲ့ဘောင်တော်ကောင်းတို့မြတ်စွာဘုရားဟောကြားတော်မူခဲ့တဲ့ဆင်းရဲဝေချောင်းချမ်းသာကြောင်းတရားပေါင်းစေတနာကြီးခွဲခန့်မြတ်နာယူကြည်ညိုကြအာယုံပြုကြနှလုံးသွင်းကြရအောင်။ဒီကနေ့တစ်ထောင်သုံးရာခုနှစ်ဆယ်နှစ်ခုကျန်တော်လာပြီကျော်ငါရဲ့နေည တောင်းဥက္ကလာပမြို့နယ်ဒီရက်ွက်သူမင်္ဂလာလံကေတုမာလာရိတ်တာမိသားစုများရဲ့ပြင်စမအကျင့်ရောက်ဓမ္မတရင်မှာဦးဇင်းတို့ပေးတဲ့ဘောင်တော်ကောင်းတို့ကိုဒီကနေ့တတိယညအဖြစ်ဖြင့်မြတ်စွာဘုရားရဲ့တရားဒေသနာတော်တွေကိုဟောခွင့်ရပါတယ်။ပေးတဲ့ဘောင်တော်ကောင်းတို့လည်း ယေစွာဖျားရဲ့တရားဒေသနာတော်တွေကိုနာယူခြင်းညွှန်ခွင့်ရကြ။ဒီတော့မေတ္တာမောင်တူတော်ကောင်းတို့ဒီကနေ့ညဦးဇင်းတို့ပါတရားဟောမှာလေဆိုလို့ရှိရင်တန်ယုတ်တ္တနိကေအာဃာထဝေကတန်ယုတ်ပါဠိတော်မှာလာရှိတဲ့စာလိုကတော့ဝိတ္တသုတ္တံလို့တတ်တယ်လို့နာမည်ပေးထား။နတ္တတဘာကမြတ်စွာဘုရားကို သူတိကျင်တဲ့ပြဿနာ၄ချက်၄ပါးအဲ့ဒီပြဿနာ၄ချက်ကိုမြတ်စွာဘုရားဖြေတော်မူထားတယ်။အဲ့ဒီအဖြေတွေဟာလူလောကအတွက်အဖို့အနက်ကထိုက်တန်တယ်လို့ဦးဇင်းတို့ရဲ့စိတ်ထဲမှာယုံကြည်ပါတယ်ဟုတ်လားဒီကကြီးမကြီးညမှန်ပါဗျာ။မင်းရတာလွယ်တယ်လို့အဖြေမှန်ကိုဖြေဖို့ကြတော့အိမတန်ခက်ခဲပါ။ ဖြေတဲ့အဖြေဟာမှန်ကိုလဲလို့တယ်နော်ဒီကကြီးမကြီး။မှန်ပါဗျာ။အဲ့တော့ဒီကနေ့တို့ကြားရနိုင်ရမယ့်တရားဒေသနာတို့တွေဟာမြတ်စွာဘုရားရဲ့သက်ရဲ့ညဉ့်ညံတဲ့တည်တော်မူမြင်တော်မူလို့တကယ်ကိုအကျိုးရှိရာရှိကြောင်းအဖြေကောင်းနေလို့စိတ်ထဲကတရားတော်မြတ်ကိုတန်ဖိုးထမ်းပြီးတော့တရားတော်မြတ်ကိုမြင်လို့ပြီးတော့လေးလေးစားစားယူယူတည်တည်နာယူကြည်ယူကြစေခြင်းနဲ့ တရားကောင်းစဉ်ဟုတ်တော့အဲ့ဒီအဖြေလေးခုတည်းမှာဦးဇင်းတို့နောက်ဆုံးအဖြေအဲ့ဒါလေးကိုတရားကောင်းစဉ်ဦးဇင်းတို့တက်ချင်ပါတယ်။အတိနဲ့နေတာအမျက်ဆုံးအဲ့ဒါလိုတက်ချင်နော်ဒီကကြီးမကြီး။မှန်ပါဗျာ။လူလောကကြီးမှာတရားပြီးတရားအသက်ရှင်ဆုံးပြီးတော့နေကြတာပဲနော်တလာပြီးတလာတနေ့ပြီးတနေ့တနာရီပြီးတနာရီတမိနေ့ပြီးတမိနေ့တဆက်ကပြီးတဆက်က ဒီတည်ခြင်းတရားတွေကိုမရောက်မချင်းရောက်သွားပြီးတော့ရှင်သာမှုအနေနဲ့နင်းနေကြတာ။နော်ဣရိယာပုအနေနဲ့ပြောမယ်ဆိုရင်လည်းသွားတဲ့အခါသွားလို့ရက်တဲ့အခါရက်လို့ထိုင်တဲ့အခါထိုင်လို့လျောင်းတဲ့အခါလျောင်းလို့ပြောလို့ဆိုလို့နေတိုင်းနေတိုင်းအချိန်နဲ့အမျှမလုပ်နေကြတာလေ။နင်းနေကြတာ။ဣတ္တိဘာလို့နေကြတာလဲ။နင်းနေကြတာ။အဲ့ဒါကိုပဲအသက်ရှင်သာမှုလို့ဒီလိုပြောကြတာနော်။ဒီအဲ့ဒါလိုနင်းနေကြတဲ
Kone nyanyi upai biro niya laga nyatala. Kola. Asi nyuri le tiobe obama. Tike kutai te wumini niya laga be tike luci jun nyatala. Neni tai niga nyu nyu shi. Eri lu niya te nyare ni nyu zum te ma. Nyaswa piaye lu ro jaga ga. Ati nyan le niya laga nyaswa do ni jene. เอ็มดาพูดดําเนาะเลยไอ้ไม่เนี่ยเนาะนี่เนาะนี่นี่ล่ะเว้ยทีเฉิงกูทีนี้เฉิงกูยัดตัดท่าโหลไม่ใช่แล้วตะมิ่นี่นี่ตะเสกกันนี่ต้องยัดท่าโหลไม่ใช่อเมยดันป้อเนี่ยได้ตะมาบี้ท่าได้นายตะลงโหลเจ๊ๆๆๆๆๆเนี่ยอเมยดันมาลงเนี่ยได้ป้อเนี่ยได้นี้เนี่ยได้นี้ทีนี้ผิดสิไม่นี้ทีนี้ผิดสิเนี่ยได้ไอ้หลูนี้เนี่ยได้เส้นตันหมู่เด้มา อติญญะเนี่ยရှင်ตายะอติญญะเนี่ยหนีถ่ายะอ่ะอเมสูมาเว้ยดาเลโหอุญญะโหอะลิ้นเนี่ยซูโหลตะโบจะโหลเตียก้องสินโหอติเนี่ยหนีตาอเมสูโหลเอ้อโหลก้องสินตัดโหล่ะใช่ครับพี่ถ้าอย่างนี้เนี่ยทีเดียวเราไม่พอใจที่มนาจะที่เกมาเตียเราอารมณ์ไม่พอใจเราหมู่เกเตพระရှင်กูรอเมยะอิมตันเอเจนจีเลนโหมูเรมหากรุณาโก ဒီတရားတရားလုံးစုံကိုတည်တော်မူမြင်တော်မူတဲ့သဗ္ဗေညုတဉာဏ်တိဟူသောပညာကို
ကရုဏာတိတလဟရယပညာပိဇောတဝိဟတမောဟတမံပန္နရမရလောကကရုဏာတိတုခတံဂတိဝိမုဒ္ဒံကရုဏာတိတလဟရယမဟာကရုဏာတို့ဖြင့်အိမြတော်စေနှလုံးလဲရှိတော်မူပါဝိထတော် ပညာပိဇောတဝိဟတမောဟတမံရဟတမတိဟူသောအရာဝလင်းဖြင့်ဝိဇာတိဟူသောမိုက်မောင်းကိုဖယ်ခွာတော်မူပြီးထသောသန္တရမရလောကကရုံလူနှင့်ပြမသတ္တဝါနန္ဒတို့၏ကြောင့်တိတံတို့အလေးကလေးပြုရာတဆူရီသောဆရာသခင်လေးဖြစ်တော်မူပါဝေထသော ကတိဝိမုဒ္ဒံဒီဝမနုဿန္တိရယံနေပေဒတိသလာယရှင်ငါးတံတို့ကတိတို့မာလီအထူးသဖြင့်ကင်းလွတ်တော်မူပြီးထသောသူကတံသတ္တဝါတို့အားအကျိုးများသောဟုမှန်သောသံဃာကောင်းကိုသာမြတ်စွာဘုရားဝေထသောဗုဒ္ဓံသစ္စာလေးရတရားမြတ်ကိုလက်ပေါ်တင်တာပရမညာကဲ့သို့ပြသခြင်းနှင့်သိမြင်ပေတဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးကို မြတ်တရားဘုဂုတရားနာဘုဂုခေါ်ဆိုပင့်ရပရမတ်မှာမူယုံနာနှပြဖြစ်ကြပါသောဖရာတပည့်တော်တို့သည်ဝိနည်းဝနာမှာကာယဝစီမနောကြည်ဝေသုံးဤဒွါရပနာမဖြင့်ဒုက္ခယိုကျိုးလက်ဆောင်မူကားရှိကိုဥညွတ်ပါဤမြတ်စွာဘုရား ဝိတ္တတုတ်တံလို့ပါဠိလိုအဲ့ဒါလိုခေါင်းစဉ်တတ်ထားတဲ့တုတ်တံတစ်ခုအတိနဲ့နေတာအမျက်ဆုံးလို့ဟုတ်လားမှန်ပါပါဒီတရားတော်ကိုဥစ္စာတင်ပြီးတော့နာယူကြည်ညိုကြရအောင်ဘုရားရှင်ကိုယ်တော်မြတ်သာဝတိပြည်မွန်ဇေတဝန်ကျောင်းတိုင်မှာတည်င်းသုံးတော်မူစဉ်ခါကာလတခုသောညချမ်းကာလမြတ်စွာဘုရားရဲ့ခံတော်ဘာကိုနတ်သားတစ်ပါးချင်းကပ်လာတယ် အဲ့ဒီချင်းကလာတဲ့နတ်သားကအကြောင်းမဲ့ချင်းကလာတာမဟုတ်ဘူးသူတိလို့တဲ့ပြဿနာမေခွန်၄ခုကိုလက်ဆောင်အနေနဲ့ယူလာပြီးတော့မြတ်စွာဘုရားထံတော်ဘာကိုရောက်လာတာအဲ့ဒီမှာသူမေးလို့မြတ်စွာဘုရားကဒီအမေးတွေကိုဖြေခဲ့တာဒီအဖြေတွေကိုဖြေခဲ့လို့သံဃာတော်တွေအဆက်ဆက်သေယူခဲ့လို့ဥစဉ်တို့အခုပြောခွင့်ရတယ်ပေးတဲ့တို့နားထောင်ခွင့်ရ ဒီနတ်သားလေကျေးဇူးတင်တယ်ဟာပုဂ္ဂိုလ်တွေကတူဥပေါ့နော်တကကြီးမိုက်မြတ်မှန်ပါဗျာသူကဗာမေးလဲဆိုတော့ကိန်းသူရာဝိတံပူရိသန္တတေတံကိန်းသူသူစိန်တော်ဒုက္ခမဝဟတိကိန်းသူဟဝေသာရုတရတသနံတထံဇီဝိဇီဝိတမဟုတေတံဗာနေဘုံတော်ကြည်တော်မူသောမြတ်စွာဘုရား ဣဒာဤလောကကြီးမှာပုရိသနာယောက်ျားမိန်းမတို့ရဲ့တိဋ္ဌအမျက်ဆုံးသောဝိဒါဥစ္စာတွေကကိန်တုအဘေယာဝါနိဖေယ။ဟောဒီလောကကြီးမှာအဖိုးအနက်ကအထိုက်တန်ဆုံးသောတန်ဖိုးအရှိဆုံးသောဥစ္စာပစ္စည်းဆိုတာဘယ်လိုဥစ္စာလဲ။တဏ္ဍမတိမေကော ကိန်းသူရာဝိတံပူရိသန္တတေတံကိန်းသူသူစိန်သောဒုက္ခမာဝဟတိသူစိန်သောကောင်းစွာကျင့်သုံးအပ်သည်ရှိသောကိန်းသူပဲလူတရားသည်သူကချမ်းသာကိုအာဝဟတိဆောင်ကျင့်လို့ပေးနိုင်ပါသည်ဖေယကောင်းကောင်းမွန်မွန်လေ့ကျင့်မယ်ဆိုလို့ရှိရင်ဘယ်လိုအရာဟာတတ္တဝါတွေကိုချမ်းသာဒုက္ခပေးနိုင်လိမ့်မလဲတတုတ္တိယမေကော ကိန်းသူဟဝိသာဓုတရံရတနံသတ္တနာယတာတကယတာတို့တွင်ကိန်းသူဖေယတာရီတာဓုတရံအကောင်းဆုံးသောယတာဝါနိဖေယအယတာကောင်းများစွာရှိတဲ့အနှစ်ကဘယ်လိုအယတာဟာလောကမှာအကောင်းဆုံးသောအယတာဖြစ်လိမ့်မလဲတတတိယမေကွန်းဟုတ်လားမှန်ပါဗျာကဒါဇီဝေဇီဝိတာမဟုတိတံ ကဒါဇီဝေယံဘေကိတုသောအသက်ရှင်ခြင်းမျိုးဖြင့်
ชีวิตังอัตถิณีละบุคคลีโกติฏฐามิยะสงโนอัตถิณีผู้ยีอาหุปัญญาสิตุรโกงโนเม็งหนอมูจะบาตะนิเพียเบลูอัตถิณีမျိုးเนี่ยอัตถิณาโลกมาอเมสงโนอัตถิณีမျိုးเลยเพียเนี่ยถ้าสะดุฏะเหมียวเมกอนติมตะอเนตตาบาเลยอุเซนโนอยู่ซะมาเนาะนี่ก็ยังไม่เนี่ย โลกมาตันโมอศีสงสารพิษีองค์สาเป็นอย่างนี้เนาะเฮ้ยโลกนี้มาเบลูเตียรี่ล่ะตะเกลิ้จิ้นอาตุโลရှိရင်ฉันตาทุกข์ฌานနိုင်တယ်เลยเนาะตะยาตาบ้องเมียนสว่าရှိတဲ့အ내ကโจจินဖတ်ဆံခါဟုတ်လားဖန်ခါအဲ့ဒါလိုကာမယတ္တရှာနဲ့တွေ့ထီလို့ယတ္တမျက်စိနဲ့မြင်ရတဲ့ မြင်းကြီးရဲ့အရာကြားခြင်းရဲ့အရာကအရာသာပေါင်းများစွာရှိတဲ့အ내ကဘယ်ရတာဟာအကောင်းဆုံးလဲဟုတ်လားအမျိုးမျိုးသောနေထိုင်အသက်ရှင်ခြင်းမျိုးအမျိုးမျိုးရှိတဲ့အထဲမှာဘယ်လိုအသက်ရှင်နေထိုင်ခြင်းမျိုးဟာအမျက်ဆုံးဖြစ်မယ်လေဒီလေးကိုမေးတာဒါကိုဦးဇင်းတို့ကထိုက်တဲ့လို့အကျေဝိထာရချက်ပြီးတော့ပေးတဲ့ပေါင်းသူတော်ပေါင်းတို့ ဒီမေဂွန်လေးခုရဲ့အဖြေကိုမာတိကအနေထားပြီးတော့တကယ်လေးညတဏှာကြီးဝဲထက်မပူစီပဲနဲ့เนาะဒီတရားလေးကိုဦးဇင်းတို့နှလုံးသွင်းကြည့်ကြမယ်။ပြည့်စွာဘုရားရဲ့တပည့်ညုတညာအားလုံးစုံကိုတည်တော်မူမြင်တော်မူတဲ့တပည့်ညုတညာကိုယုံကြည်ပြီးတော့တကယ်ကိုပဲသူရဲ့ဘဝမှာချမ်းသာဒုက္ခရမ်းစီရဲ့အတွက်အသုံးချမယ်ဆိုတဲ့စိတ်နဲ့ ลีลีสาธาญญะญญุโลตัมโพทับปิโลมัตตาจายะอ๋อเนาะเดกายิมัยปฐมาเมโกงะเบยาอะเมสงอุสสะนี้ติสัพพิโรเมสวาพะยาชีวะตารีราวิตังปุริตันตะติฏฐังธัมโมทุสัยโนทุกขะมาวะเหติติสาหะวิตารุตะระตะนังปัญญาสีวิญสีวิตะมาหุติฏฐัง ဒီဝါဘုဒ္ဓတိလူကြီးနဲ့မေးချောင်းတာတဲ့ဥနတာဣဒါဟောဒီလောကကြီးမှာပုရိသနာယောက်ျားမိန်းမတို့ရဲ့တိဋ္ဌာအမျက်ဆုံးသောဝိဒ္ဓဥစ္စာဒီကတတ္တံယရဏသုံးတန်နဲ့တကွာမိမိရဲ့အစွမ်းတတ္တိတွေကိုယုံကြည်ခြင်းလို့ခေါ်ရတဲ့တရားတရားပါပဲဒီလောကကြီးမှာအမျက်ဆုံးသောဥစ္စာပစ္စည်းဆိုတာ မြတ်စွာဘုရားရဲ့ဂုံအည်အသွေးကိုယုံနေတဲ့ဒါဆိုရင်တရားတရားဒုက္ခကိုနေတဲ့မြတ်စွာဘုရားဟာလေကိလေသာအလုံးအကုဒ္ဒအလောင်းတဲ့အလုံးညဉ့်နှံ့မှုတွေအလုံးမှာလုတ်ကင်းလို့စင်ကြယ်တော်မူတဲ့တန်ရှင်းတော်မူတဲ့ပဂတိအေးချမ်းညဉ့်ဉန်းတော်မူတယ်လို့မြတ်စွာဘုရားရဲ့အည်အသွေးကိုယုံတယ်နော်တကယ်ကြီးမှန်ပါအဲ့ဒီလိုယုံနေဆိုရင်အဲ့ဒါပါလေတရားတရား ဒုက္ခဝင်နေတဲ့မြတ်စွာဘုရားကချမ်းသာကြောင်းကိုလည်းတည်တော်မူတဲ့ဆင်းရဲကြောင်းကိုလည်းတည်တော်မူတဲ့အလုံးစုံကိုတည်တော်မူတယ်လို့မြတ်စွာဘုရားရဲ့သဗ္ဗညုတဉာဏ်ကိုယုံနေဆိုရင်အဲ့ဒါပါလေတရားတရားအချင်းချုပ်လေးပဲပြောမယ်နော်အေးဒုက္ခဝင်နေတဲ့ဘုရားရှင်ကိုတော်မြတ်ကြီးဟောတော်မူခဲ့တဲ့တရားတော်ဆိုတာတကယ်ကျင့်သုံးလို့ရှိရင်ချမ်းသာဒုက္ခကိုတကယ်ပေးနိုင်တယ်လို့တရားရဲ့အပေါ်မှာ
ကောင်းကောင်းကြည့်တယ်မှန်မှန်ကြည့်တယ်ဟုတ်လားလောကကြီးရဲ့ကုသိုလ်ကောင်းမှုဒီဥတော်မျိုးစေ့ကိုစိုက်ပျိုးကျဲချရလေယာမြေကောင်းတစ်ဖွဲ့ဖြစ်တယ်လို့ယုံနေဆိုရင်အဲ့ဒါလေတရားတရားဒါကြောင့်လည်းသုံးမရဲ့အစွမ်းတည်းကိုယုံတာအကျေပြောမယ်ဆိုရင်တရားလုံးပြောလို့မကုန်ဘူးနော်နောက်ထပ်အရေးတကြီးယုံကြည်တရားကဘာလဲဆိုတော့ဒါလူငယ်တွေနားလည်အောင်တရားတရားကိုအရင်ဆင့်ပြနေ နောက်ထပ်အရေးတကြီးယုံကြည်တရားကဘာလဲဆိုတော့ချမ်းသာအောင်ဖန်တီးနိုင်တဲ့အစွမ်းဟာလည်းငါ့ရဲ့အတွင်းတဏ္ဍာမှာပဲရှိဆင်းရဲအောင်ဖန်တီးနိုင်တဲ့အစွမ်းတတိဟာလည်းငါ့ရဲ့အတွင်းတဏ္ဍာမှာပဲရှိချမ်းသာအောင်လည်းငါပဲလုပ်နိုင်တယ်ဆင်းရဲအောင်လည်းငါပဲလုပ်နိုင်ငါ့ရဲ့ချမ်းသာဆင်းရဲကိုဘယ်သူမှမကျူးမကန်နိုင်ဘူးတကယ်စင်းတဲ့ငါ့ရဲ့အတွင်းတဏ္ဍာမှာရှိတဲ့စိတ်ကော
ကိုယ်တို့ကအကုသို့ကံစာလို့ပြောတော့အဲ့ဒါလို့နော်လေခါကြီးနော်အ
ဒီကေစင်းစင်းအဲ့လိုချမ်းသာအောင်ဆင်းအောင်ဖန်တီးနိုင်တဲ့အစွမ်းတတ္တိကကိုယ်အတွက်မှာဆိုရင်ဖြစ်ရင်တော့ကိုယ်အတွင်းထဲမှာပဲရှိ။နော်။ဘာမှမကြောက်စရာမလိုဘူး။ကိုယ်ကိုဆင်းရဲစေနိုင်တာဟာမကောင်းတဲ့စိတ်အကူပဲရှိ။နော်။ဒီကိမ့်မင်းညာ။ဘာမှမအားကိုးစရာမလိုဘူး။ကိုယ်ကိုချမ်းသာစေနိုင်တာဟာကောင်းတဲ့စိတ်ပဲရှိ။ အားကိုးခြင်းတပ္ပဆိုလို့ရှိရင်မကောင်းတဲ့စိတ်ကိုယ်တိုင်ကြောက်တဲ့ဟုတ်လားဒီကိမ့်မင်းအဲ့ဒါလို့ဆိုတာကောင်းတာတွေကိုဖန်တီးနိုင်စွမ်းဟာငါရဲ့အတွင်းတဏ္ဍာမှာအပြည့်အစုံရှိနေတယ်အဲ့ဒါလို့ကိုယ်စီချမ်းသာအောင်လဲလုပ်နိုင်တယ်ဆင်းအောင်လဲလုပ်နိုင်တယ်လို့ကောင်းတာမကောင်းတာတို့ရဲ့အစွမ်းတတ္တိနဲ့တကွာကံကံရဲ့အကျိုးကိုယုံကြည်တယ်ဆိုလို့ရှိရင်အဲ့ဒါပါလေ တရားတရားအဲ့ဒီယုံကြည်မှုတရားတရားဒီဟောဒီလောကကြီးမှာယောက်ျားမိန်းမတို့အတွက်အမျက်ဆုံးသောဥစ္စာပါတဲ့ဒါပထမအဖြေနော်လေခိုင်းမိုင်းညာအေးဒီအဖြေလေးကိုဦးဇင်းတို့နည်းနည်းချင်းလေးဟိုတခုတခုကိုဦးဇင်းတို့အခြေကြီးမပြောပါဘူးနော်တရားတရားမှာဘာကြောင့်အမျက်ဆုံးဥစ္စာဖြစ်ရတယ်လဲဝိတ္တအမျက်ဆုံးသောဥစ္စာတဏှာဖြင့်အရင်အနည်း ပစ္စည်းဥစ္စာတခုအရင်နည်းနေတဲ့သုံးဆွဲမယ်ဆိုလို့ရှိရင်အတူတွေအမျက်တွေအကျိုးတွေမရပါဘူးလားရပါပါရမယ်အရင်ရှိရင်အတူတို့အကျိုးအမျက်တို့ဆိုတာရှိလာတာနော်အဲ့လိုပဲတရားတရားတွေဟူသောအရင်အနည်းဒီပစ္စည်းဥစ္စာကုသိုလ်ကောင်းမှုတွေဟူသောအတူတွေအကျိုးအမျက်တွေကိုအများကြီးဖြစ်စေယုံကြည်တဲ့လူမှကုသိုလ်ဖြစ်တာတဲ့နော်ဘုရားကိုယုံတယ်တရားကိုယုံတယ်သံဃာကိုယုံတယ် ကိုယ့်ရဲ့ကောင်းနိုင်စွမ်းမကောင်းနိုင်စွမ်းကိုယုံတယ်ဆိုလို့ရှိရင်ကောင်းတာကိုယ်တိုင်လုပ်တော့မယ်မကောင်းတာကိုဆက်ဆုပ်တဲ့သဘောရှင်းနိုးတဲ့သဘောမဖြစ်ဘူးလားဖြစ်ပါဘူးဖြစ်တယ်ဒါကြောင့်ဦးဇင်းတို့မြတ်စွာဘုရားကတရားတရားမှာလက်နဲ့တူတယ်တိတ်တဲ့လက်မရှိဘဲနဲ့ဘယ်ပစ္စည်းကိုမှယူလို့မရဘူးအဲ့လိုတရားတရားမရှိဘဲနဲ့ဘယ်ကုသိုလ်ကောင်းမှုကိုမှယူလို့မရဘူးအနာဘဝမယုံ
ဒီလိုဆိုတော့လူတရားကောင်းတာလုပ်ဖို့ပြောလဲရရှိတာရှိတယ်။ဒါကြောင့်တရားတရားဟာလက်နဲ့တွေ့တယ်။ဒါနာရဲ့အကျိုးကျေးဇူးကိုယုံနေဆိုရင်ဒါနာပြု။တိလာရဲ့အကျိုးကျေးဇူးကိုယုံနေဆိုရင်တိလာသုတ်တီမှာပဲ။ဘာဝနာတရားအားထုတ်လို့တကယ်ချမ်းသာမယ်လို့တကယ်ယုံနေဆိုရင်တကယ်လုပ်တယ်။ဒီကမှာတော့ဦးဇင်းတို့တကယ်စွန်းစွန်းတမ်းမှာမလုပ်ကြသေးဘူးဆိုတာ လုံးနိုင်လောက်အောင်တရားတရားကအရေးမမှီသေးလို့မလုပ်တာလက်ခံရလားလက်ခံရလားအေးဒါကြောင့်တရားတရားဒီလက်နဲ့တူတယ်သူရှိရင်ဒါနာလေးရတယ်တေလာလေးရတယ်တမာတိလေးရဟုတ်လားတရားတရားရှိမယ်ဆိုလို့ရှိရင်ကုသိုလ်ကောင်းမှုတို့ဖြင့်ကောင်းကျိုးချမ်းသာတို့ဖြင့်အများကြီးကြီးပွားလက်တန့်ဖြစ်တဲ့အတွက်ကြောင့်တရားတရားဒီအဖို့အထိုက်တန်သို့သောဥစ္စာပစ္စည်းပဲ ဒီအရင်ရှိရင်ဘာမှမစိုးအကုန်ဖြစ်နိုင်ဘူးဟုတ်လားခင်ဗျာဟုတ်ပါပါဗျာတရားတရားတွေဟိုတော့အရင်ရှိရင်ဘာမှမစိုးအကုန်ဖြစ်နိုင်ဘူးဦးဇင်းတို့မြတ်စွာဘုရားလက်ထက်ကရှင်မဟာကတ္တပကုရုမြတ်ကြီးကြားဘူးရတယ်နော်မှန်ပါဗျာအထူးသဖြင့်ဆင်းရဲသားတွေကိုအိမတန်သနာကျင်လာတော်မူတဲ့အထင်မြတ်ကြီးပေါ့သူကများသောအားဖြင့်ပိဋကလိလိုင်ဟုဆိုပြီးတော့အဲ့ဒီလိုင်ကိုမှာပဲနေလာများတယ်အဲ့ဒါတန
ပါဘုရားကိုချီးမြှောက်ရပါမယ်လို့သူကြည့်ပေးတဲ့ရတရားလေးဟုသောအရှင်ဒီဥစ္စာရှိရင်ဘယ်လောက်ထိကြီးပွားသွားနိုင်လဲဆိုတာလေးကိုပြောခြင်းတို့ဒီအကြောင်းလေးတွေကိုစနေတာနော်အမှန်ပါဘုရားအေးအဲ့တော့ဒီမှာကသဘာကငါဘုရားကိုချီးမြှောက်ရပါမယ်လို့သူ့ရဲ့အဘိညာဉ်နဲ့ဖြန့်ပြီးတော့ကြည့်တော့ဟိုးလေတော်ထဲမှာသူများရဲ့လေခင်သူများရဲ့တလေခင်ကိုအခကြီးဝေယူပြီးတော့စောင့်ရတယ်အင်မတန်စင်းရဲတယ် လေရာဆောင်တဲ့လေတော်သူတွေတရားကိုသူမြင်တယ်မြင်တဲ့အခါကျတော့ဘယ်နဲ့တော့ဒီမျိုးသမီးလေးဟာတရားတရားနဲ့ပြည့်စုံနေလားဟောသူ့မှာအခြေခံအရင်ဒီဥစ္စာရှိရလားလို့နှံ့ကြည့်တာသူ့မှာယုံကြည်မှုရှိရလားကုသိုလ်ကိုယုံကြည်မှုရှိရလားဒါလေးကိုနှံ့ကြည့်တာနော်ပဋိမျက်ကြီးကဒီတော့တရားတရားဒီဟုသောအရင်ဒီသူ့မှာရှိတယ်ဆိုတာလည်းသိရောပဋိမျက်ကြီးကကြွန့်သွားတာ ဟိုရောက်တော့အဲ့ဒီကလေးမလေးကပဋိမျက်ကြီးကြွလာတယ်ဆိုတော့သူ့ရဲ့စိတ်ထဲမှာလေအင်မတန်ကြည်ညိုတယ်ကြည်နူးတယ်
ဒါနဲ့ကြီးညိုတော့ကြီးလူတော့ဘာဖြစ်တုံးဆိုတော့ငါမှရှိတဲ့ပစ္စည်းဟောဒီပေါက်ပေါက်ကလေးတွေကိုငါလှူမယ်သူစားတော့သူအိမ်ကနေလှုပ်လာတဲ့ပေါက်ပေါက်ပုံလေးဘာမှသိပြီးတော့ဖုံးမတန်ပါဘူးเนาะသို့တော့အဲ့ဒါလိုဆွန့်လို့လိုက်ချင်းဟာအများကြီးအကျိုးကျေးဇူးရှိနိုင်တယ်လို့ဆွန့်လို့ချင်းရဲ့အစွမ်းတက်တိကိုတော့သူယုံကြည်တယ်မဟုတ်လားမှန်ပါဘူး အဲ့ဒီယုံကြည်မှုတွေအခြေခံတဲ့အတွက်ကြောင့်အဲ့ဒီပေါက်ပေါက်ကလည်းအများကြီးပထမကြီးရဲ့တတိယထဲကိုတွားပြီးတော့ထည့်တယ်။တကယ်ရိုးရိုးသေးသေးထည့်တာ။အဲ့ဒီမှာပထမကြီးရဲ့တနာကျင်တာမှုကိုအကြောင်းပြုပြီးတော့ဒီကလေးမလေးရဲ့အတွင်းတဏ္ဍာမှာတကယ်အားကိုးရအစ်အမှန်ကုသိုလ်တရားတစ်ခုဟာတရားတရားလေးကိုတော့ဥစ္စာအရင်ကြီးကိုအကြောင်းပြုပြီးတော့ဖြစ်ပေါ်မသွားဘူးလား။ဖြစ်ပေါ်သွားတယ်။အ
ဒီလိုရှိရတဲ့အတွက်ကြောင့်အရှင်ဘုရားတို့သိတယ်တရားအထူးအမြတ်ကိုဘုရားတပည့်တော်မှာသိပြရစေလို့အဲ့ဒါလို့ဆုတောင်းတော့မထေမြတ်ကြီးကသင်ရဲ့စိတ်စေတနာနဲ့တန်တိအားလျော်စွာသင်ဆုတောင်းနေပြပါစေအဲ့ဒါလို့ဆုပေးပြီးတော့ပြန်ကြွသွားတယ်ပထမကြီးကပြန်ကြွသွားရောဒီကိလေသာတွေကဝန်တာနှုံးတို့သူရဲ့ယုံကြည်မှုကြောင့်ဖြစ်လာတာနော်ငါမေကောင်းတာလုပ်လို့ရတယ်ကောင်းတာလုပ်ရင်တော့တေချာပေါက်ကောင်းကျ
အဲ့ဒီဝန်တာတဲ့စိတ်ကြည်လူတဲ့စိတ်နဲ့သူငကိုထိုင်းနေတဲ့ပြည့်မြင့်ကြီးကလေးတွေကိုတူသွားတော့အဲ့ဒီလေကစင်းယူချားတဲ့ကနေပြီးတော့မွေးတဲ့ကောင်အင်မတန်အစိတ်ကျင်းတဲ့မွေးတဲ့ကောင်အဲ့ဒီမွေးကမထင်မြင်ကြီးလာတော့ငါသင်္ကန်းကသင်္ကန်းကအတန်ချားတဲ့အတွက်ကြောင့်ကောင်းတော်ကြည့်ပထမကြီးရဲ့သင်္ကန်းကခြေလုံးကိုပုံပြီးတဲ့အတွက်ကြောင့်နှမ်းကြိုက်လို့မရလို့သူကကြိုက်တယ်အဲ့
ကိုယ်ချင်းပြီးဆုံးရှာတယ်အဲ့ဒီလိုလဲဆုံးသွားရောအိပ်ကျော်နေတဲ့ယောက်ျားနိုးတယ်လို့တာဝန်နာမည်မှာငါသမီးလေးသွားဖြစ်တယ်သူယုံကြည်တဲ့အတိုင်းဆုံးလွတ်တဲ့စေတနာဟာကောင်းကျိုးချမ်းသာကိုရတယ်လို့ယုံကြည်တဲ့အတိုင်းခုပါလေဖြစ်ပေါ်လာအဲ့ဒီတော့ဒီမှာစဉ်းစားနေကြည်စမ်းအင်မတန်ကြီးကျယ်တဲ့စီစဉ်တယ် ပေါ့ပေါ့ဝင်လူခဲ့တဲ့အတွက်ကြောင့်ပေါ့ပေါ့ဝင်လေးတွေကတွေ့ရတဲ့ကြာပြီးတော့သူ့ရဲ့ဘိမှန်မှာကြည်လူစရာလေးတွေကံရဲ့အကျိုးပေးကလည်းသိစမ်းတာဘူးဗျအဲ့ဒါနဲ့သူကစဉ်းစားတယ်ဒီလောက်ကြီးကျယ်တဲ့ချမ်းသာဒုက္ခကိုငါဘာကြောင့်ရတယ်လဲဩမထင်မြင်ကြီးရဲ့ဂုံကြီးစုအဲ့ဒါနဲ့ကြီးစုတင်လုံးလို့မထင်မြင်ကြီးရဲ့ဂုံကြီးစုငါရဲ့တရားတရားကိုအကြောင်းပြုပြီးတော့ဖြစ်ပ
ကုသိုလ်ကိုဆက်ပြီးတော့ပြုမယ်တဲ့ဒါလေးစဉ်းစားရမယ်နော်ဘလို့တဲ့အချင်းကြီးနေရာလေးတွေဟာကိုယ့်ရဲ့ကောင်းမှုပြောတဲ့ဆိုတဲ့လုပ်တဲ့ကိန်းတဲ့တွေးတဲ့ခေါ်တဲ့ဒါလည်းကောင်းမှုမဟုတ်လားအေးအဲ့ဒီကောင်းမှုကလေးတွေကြောင့်ကောင်းတာလေးတွေဖြစ်နေတယ်ဆိုလို့ရှိရင်အဲ့ဒီကောင်းတာလေးတွေအမြင်ပြတ်မသွားအောင်ကောင်းမှုကိုဆက်ပြီးတော့လုပ်ဖို့မလိုဘူးလားလိုတယ်အဲ့ဒါနဲ
เออเนี่ยบาลุดงสุดเนาะมันเนี่ยไม่เล่นไงไอ้นี่มันเนี่ยจี้ดีเลยเจ้าโหตั้วไปแล้วเนี่ยสีเกยล่ะนัตตมีก็ได้ล่ะเนาะเดี๋ยวนี้ล่ะเออดิเมียสีเล่นไปแล้วไอ้เจ้าเนี่ยมาสีได้ยีอุเซนนี่ก็ยีผิดอ่ะมันเนี่ยเล่นเนาะไม่ใช่เมียจี้กันเจ้ามวยลงเลยเจ้ายีอุนี่ก็ได้สู้ช่วยไปแล้วตอกขึ้นซะบ่เองอ๋อกูยินนี่กูยินไงดิลุกขึ้นล่ะไปแล้วไอ้นัตตมีก็ ลาซานัตตมีเนี่ยแม่ก็เนาะดีโลเวลาพี่แล้วไอ้นัตตมีก็ลาซานัตตมีเนี่ยแม่ก็เนาะดีโลเวลาพี่แล้วตันชินยึดลุติกุตุเจ้ากองอยู่ยะล่ะกูเล็ดล้วยเมียนท้าแล้วกุตุเยอกอมมายุ่งจีได้สึกอะไรเนี่ยเนาะเอ้อดิตระเนี่ยจังเสร็จพี่แล้วกุตุฤาแทบพี่แล้วไม่ผิดพูล่ะกุตุจังกองเนี่ยกองน่ะกูเมียนโลกุตุกูยุ่งดิกุตุกูยุ่งเนาะกุตุกูแทบพี่แล้วลุติกุตุกูแทบลุติแล้วกุตุกูแทบพี่แล้วอจุเปอุมมาไปส่องพี่แล้วน้าท่องจิเนา
ဒီမှာကတည်းကစိတ်သေးတယ်ချာလေးအဲ့ဒီတော့ဘောက်တော့ခေါက်ပေါက်ကနေပြီးတော့ဒီမှာသမီးရဲ့အလင်းရောင်ကဝင်းနေတာဒါကိုလည်းမြင်မြင်လာတဲ့အဲ့ဒီတကားကိုဖွင့်ပြီးတော့
ဟာနုသမီးတင်မလုပ်နေပါအရှင်ဘုရားတဲ့အရှင်ဘုရားတို့ရဲ့တပည့်ဟောသူ့ကိုသူရှင်မာကတပါကြီးရဲ့တပည့်နော်အဲ့ဒါလိုခံယူပြီးတော့အရှင်ဘုရားတို့ရဲ့ကျေးဇူးကြောင့်ကျေးဇူးတင်လုံးလို့ကုသိုလ်ရဲ့ကျေးဇူးကြောင့်ကုသိုလ်ကိုကျေးဇူးတင်လုံးလို့မြတ်လုံးလုံးလို့ဘုရားတပည့်တော်မှာအခုကုသိုလ်တွေအဆက်မပြတ်ဘူးတရားတရားအရင်နေ့လုပ်ပြီးတော့နားပြီးတော့ဒီဟာတွေတပည့်တော်လုပ်တာပါဗျာအရင်နေ
ဒီနေ့ကျွန်တော်ကိုဘယ်တော့မှလာမလုပ်နိုင်ဘူး။အရှင်ဘုရားတပည့်တော်ရဲ့ကုသိုလ်ကောင်းကိုပြုလုပ်ခွင့်ကိုအရှင်ဘုရားမတောင်းပါနဲ့ဖေ။မဟုတ်ဘူးနေနောက်ကိုဘယ်တော့မှလာမလုပ်နိုင်ဘူး။ဘာပြုလို့လုပ်ဖေ။နောင်ခါကာလမှာဓမ္မတတိကရတာရှင်မဟာသတ္တမကိုတော်မြတ်ကြီးကလက်သမီးဓမ္မရဲ့အကျိုးစုအယူရကိုခံသွားတယ်လို့ငါတရားထဲမှာအထင်မခံနိုင်ဘူး။ပြောဖို့နေကငဲတကကြီးရော ဟုတ်လားစားရဲကလည်းတိတိကျကျပြောရရင်တော့စမ်းကျေတဲ့ရက်ကိုကင်ပြီးတော့အဲ့ဒီစမ်းကျေတဲ့ဓမ္မကတိကတွေကအရှင်မဂ္ဂတ္တဘုရားမြတ်ကြီးကိုလက်သမီးလေးတစ်ပါးကပြုစုထားတဲ့ဗျာလို့အဲ့ဒါလို့တရားတွေကိုအထည့်ပြီးတော့ငါအဟောမခံနိုင်ဘူး။အဲ့ဒီလိုပြောတော့လက်သမီးကငိုးယူပြီးတော့ရှင်ဗျာတပည့်တော်မရဲ့ကုသိုလ်ပြုခွင့်လေးကိုမဖြည့်ဆည်းပါနဲ့ဖေ။တနာတော်ကိုတောင်းပါ။ရှင်မဂ္ဂတ္တ
ဒီနာကထွက်သွားလို့လက်ဖြောက်တီးလိုက်တယ်။နတ်သမီးတွေကအကုန်လုံးနတ်သားတွေဘယ်တော့ဖြစ်တကူကြီးကြီးဂျဟန္နာအရှင်မြတ်တွေကလက်ဖြောက်တီးပြီးတော့နှင်းနေဆိုရင်ကြီးရတယ်။အဲ့ဒါနဲ့သူတခါနဲ့နေတဲ့ကနေပြီးတော့လွန့်တယ်လို့ဖြစ်သွားတယ်အဝေးကြီးရောက်တယ်။အဲ့ဒီနတ်သမီးကအဲ့ဒါနဲ့သူကောင်းငင်ကနေငိုးနေတယ်တဲ့။ကုသိုလ်မပြုရလို့ငိုးဘူးလား။ဟင်ဒီကမှကြီးကငိုးဘူးလား။ကုသိုလ်မ
ကိုယ်တော့မကြည့်ရတော့ဘူးတဲ့အဲ့ဒီငူနဲ့အတန်ကိုမျက်စွာဖျားချတယ်ဒီဘတော်တာပြင်းချတယ်ချားတဲ့အတွက်ကြောင့်အဲ့ဒီနတ်သမီးကိုခေါ်ပြီးတော့ဘာကြောင့်လို့တယ်လဲအကျိုးအကြောင်းရှောက်တယ်ရှောက်တော့မျက်စွာဖျားချတယ်ချစ်သမီးကုသိုလ်ပြုဖို့ရတာသင်တာဆောင်းပြီးဖို့ရတာငါသားတော်ရဟန်းတော်ရဲ့တာ ကိုယ်တော်ကိုလို့တာကုသိုလ်ကိုတနည်းနည်းနဲ့ရအောင်လို့ပေါ်ဒီနားမလို့ရတယ်ကိုနဲ့လို့ဖြစ်တယ်ပြောပုံကလေးတာဝန်ကလေးကတော့တခါကြီးရကုသိုလ်ပြုဖို့ရတာကုသိုလ်ကိုမြတ်နိုးတဲ့ပုဂ္ဂိုလ်ရဲ့တာဝန်ဆောင်သီးဖို့ရတာရဟန်းတော်ရဲ့တာဝန်အဲ့လိုပြောပြီးတော့မြတ်စွာဘုရားကကုသိုလ်ကောင်းမှုဆိုတာတခါလုပ်ပြီးရင်ထက်ထက်ပြီးတော့စိတ်ဝင်စားမှုနဲ့ကြိုးစားရတယ်အဲ့ဒီကုသိုလ်ကော
gira gira nam puna puna dami sana gira datu ko pomyata useyo tika thari ho uri do amyo myin shi de yaukja so da dakama ji de le pa le no da ga uthen do adika ja da ko myeswa phaya ga pyo da amyo myin shi de yaukja so da bongyan kuso ba mu ko si kinyara tha a ke hye pyu me so lo shi ye nan tho kuso ka mu ko puna puna apama thata kayira tha pyu lo le ya yi dana be lo lo thila be saung di saung di kaung la lo lo shi ye tha chi tin le le lo ya le ဒါမှဒီကုသိုလ်ရဲ့အစွမ်းတတ္တိကအကျိုးပေးပြီးတော့ယုံကြည်တရားတွေဆက်ဆက်တွေ့လာဟုတ်လားတမ္မီသာနာကိရတတမ္မီတို့ကုသိုလ်ကောင်းမှုရဲ့အပေါ်မှာသာနာမြတ်လို့တဲ့အာထုတဲ့သဘောကိုဣရာထဖြစ်စေရာ၏ပုံညတာကုသိုလ်ကောင်းမှုရဲ့အုပ်စင်ရောအစုအပုံတွေကိုရာခြင်းဒီဝါကုသိုလ်ကောင်းမှုတွေများလာတယ်ဆိုလို့ရှိရင်သူခေါ်အဲ့ဒါချမ်းသာတော့တာပဲကုသိုလ်ကောင်းမှုတွေများလာပြီဆိုရင်အဲ့ဒါဘာဖြစ်ပြီလဲချမ်းသာပြီတဲ့ကုသိုလ်တွေစုမိရင်ချမ်းသာပြီတဲ့အဲ့ဒီဒေသနာလေးဟောလဲဟောလဲရောအဲ့ဒီလက်သမီးဟာသူကိုယ်နဲ့အစာတဲကလည်းကောင်းမှုရဲ့ဆွမ်းကိုယုံလို့ပဲလုပ်နေတာနော်တရားတရားနဲ့လုပ်နေတာဘုရားလက်ဆောင်ဘုရားကအဲ့ဒီလိုလေးလည်းဟောလိုက်ရောသောတပတိမင်းဉဏ်ကိုရတယ်ဘယ်သောခါကာလမှာအပေပင်စိတ်မကူရတော့အဲ့ဒါတော့ကောင်းသွားတာအဲ့ဒါလောလောကီစည်းစိမ်ရောလောကုတ္တရာစည်းစိမ်ရောကြီးပွားခြင်းဖြင့်ကြီးပွားသွားသောဒီလက်သမီးသည်ဘယ်လိုဥစ္စာကြရနာဘယ်လိုအရင်းကြီးကိုအခြေခံပြီးတော့ကြီးပွားသွားတာလဲတရားတရားကိုအခြေခံပြီးတော့ကြီးပွားသွားတာဟုတ်လားမှန်ပါဗျာဒါကြောင့်ပစ္စည်းဥစ္စာယရနာဟူသမျှတို့ထက်အမျက်ဆုံးသောဥစ္စာဆိုတာယုံကြည်မှုပဲเนาะ
တရားကိုယုံတယ်တရားကိုယုံတယ်တဏှာကိုယုံတယ်ကိုယ့်ရဲ့ကောင်းမှုမကောင်းမှုရဲ့အစွမ်းတတ္တိကိုယုံနေဆိုရင်တန်ကိုမဖြတ်နိုင်တဲ့ယရနာကိုရတယ်လို့ဆိုရတယ်။ဘာကြောင့်လဲ။ဒါနာတွေသီလတွေဘာဝနာတွေဖြစ်လက်တက်တရားတရားရှိရင်လေ။ဒါနာတွေသီလတွေဘာဝနာတွေဖြစ်ပြီဆိုရင်လည်းလူလားအတော်ချမ်းသာဒုက္ခတွေတေချာဖို့ဖြစ်တော့မယ်ပေါ့လား။ဒါကြောင့်အမြတ်ဆုံးသောဥစ္စာပစ္စည်းဆိုတာ တရားတရားပထမအဖြစ်ပြီးကြဆိုဗျာဟုတ်လားတာဒီရာဝိတံပုရိသနာတိတံပုရိသတ္တယောက်ျားမိမာတို့ရဲ့တိတ္တံမြတ်ဆုံးသောဝိတံဥစ္စာတိကသတ္တယရဏသုံးတန်နဲ့တကွာကံကံရဲ့အကျိုးတရားကိုယုံကြည်ခြင်းဆိုတဲ့တရားတရားပါပဲနော်နောက်ဒုတိယအဖြစ်မိခွန်လေးမှတ်မိသေးလားသေးလို့ကျင့်သုံးရင် เตโลเตยาหาฉันตาทุกข์ကိုပြေးပါမယ်။ကောင်းကောင်းကျင့်သုံးရင်เวโลเตยาหาฉันตาทุกข์ကိုပြေးပါမယ်။အဲ့ဒီမှာမြတ်စွာဘုရားကဓမ္မောသူစိန်သောဒုက္ခမာဝဟတိဓမ္မောသူစိန်တရားဆယ်ပါးတို့ဒီဝါဒနာတိကဘာဝနာဆိုတဲ့ကောင်းသောတရားတို့သည်သူစိန်လုံးကောင်းစွာကျင့်သုံးအသိရှိသောဒုက္ခချမ်းသာဒုက္ခကိုအာဝဟတိဆောင်ကျင်း၍ပြေးနိုင်ပါပေ၏။ ကောင်းကျင့်ရင်ချမ်းသာတယ်ဆိုတာပေးကမ်းဆုံးခြင်းဆိုတဲ့ဌာနစောင့်ခြင်းဆိုတဲ့သီလတမာတိပညာတို့ကိုပွားများခြင်းဆိုတဲ့ဘာဝနာအဲ့ဒီတရားတွေကတကယ်ကောင်းလို့လို့ရှိရင်တစုံတရာသောပုဂ္ဂိုလ်ကချမ်းသာဒုက္ခကိုယူလာပြီးတော့ရုံးဟဲ့တင့်ဟဲ့လို့ပေးတယ်လို့မျိုးအဲ့ဒီတရားတွေဟာချမ်းသာဒုက္ခကိုပေးလိမ့်မယ်လောကမှာကိုယ့်ရဲ့တဏှာတွေကိုချမ်းသာဒုက္ခတွေရောက်အောင်ဆောင်ကျင်
ဒီလာကဘုရားနဲ့ဒါနဲ့ကောင်းကျိုးချမ်းသာကိုမပေးပြီဘူးလားပေးပါရဲ့ဘာဝနာနဲ့ဒါနဲ့ကောင်းကျိုးချမ်းသာကိုပေးပြီဘူးလားပေးပါရဲ့ဘာဝနာကနဲ့ဘာဝနာနဲ့ဒါနဲ့ကောင်းကျိုးချမ်းသာမပေးပြီဘူးလားပေးပါရဲ့တစ်ဆင့်နဲ့တစ်ဆင့်မြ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 င့်ပြီးတော့ပေးသွားတာလေးတွေကဘုတော်ထူချသေးတယ် ဒါနဲ့တိလာကဘုပြီးတော့အကျိုးပေးတယ်เนาะဒီတော့လူလောကကြီးမှာကိုယ်စီကိုချမ်းသာဒုက္ခတွေဆောင်ကျဉ်းလာနိုင်တော့တခုတည်းသောအရာသည်သူတော်ကောင်းတရားပဲเนาะဒါနရေတိလာရေဘာဝနာရေအဲ့ဒါတွေကိုကောင်းကောင်းကြင့်မယ်ဆိုရင်ကောင်းကောင်းကြင့်သလောက်ချမ်းသာဒုက္ခမရပြီဘူးလားရပါပါရတယ်ရတယ်ဟုတ်လားဦးဇင်းတို့ခုဂတိကာရဗေမာကြီးဆိုတာဒီလူတွေကြားဖို့တယ်เนาะ ကြောင်ရတော့တကကြီးအဲ့ဒီဂတိကာရဟာလေကိုရှင်တို့ကသဗ္ဗမြတ်စွာဘုရားတဲ့တဲ့တုန်းကသူကဦးရင်းနေဖြစ်တာဗျသူ့ရဲ့အမေအဖေကမျက်စိမမြင်ဘူးဗျသူကအနာခံပြိလေသာကာမရာကအာလုံးပေပြီးသားရဟန်းကြီးကိုအရန်တဲ့သို့တော်မျက်စိမမြင်တဲ့အမေကိုဖအိုတို့ကိုဦးရင်းနေအလုံးနဲ့လောက်ကန်ကျွေးမွေးနေတဲ့အတွက်ကြောင့်သူရဟန်းမပြုတနေ့တော့မျက်စွာဘုရားနဲ့သူကသိရင်းနေတာတနေ့တော့မျက်စွာဘုရားက သူ့အိမ်ကိုကြွလာတော့ဂတိကာကဦးရင်းနေမှာမရှိအဲ့ဒါမြင်မျက်မြင်အမေနဲ့အဖေပဲရှိတော့မြတ်စွာဘုရားကတရားကြီးတို့ဆိုတော့ဟာအရှင်ဘုရားကြွလာတော့ဘုဆုံးကကြွလာမှသိတော့ဘုရားပြီးတော့တို့ကလည်းဘုရားမျက်စိမမြင်တော့စားလျာတောက်စရာလေးဘယ်နှထားလေးတို့တတိယတို့အတိကြမသိဘူးဘုရားမိဖို့လေဝင်ပြီးတော့အရှင်ဘုရားကသူခုခတ်ပြီးတော့ယူသွားပါဘုရားမြတ်စွာဘုရားကအဲ့လိုရှောက်တာနော် အဲ့ဒါမြတ်စွာဘုရားကတပည့်တော်ပိုက်ပြီးတော့မိမှုကြောင့်လည်းဝင်ပြီးတော့ဓမင်းကိုဟေးဝှထမ်းပြီးတော့ခုခတ်ပြီးတော့တပည့်ထဲထည့်သွားတာဗျ။အော်ဆရာကောင်းတယ်။အဲ့ဒါတော့ယဉ်ကြီးတယ်။အဲ့ဒါမြတ်စွာဘုရားလည်းပြန်ကြွသွားပြီးကြာခင်မှာပဲဂတိကာရကအလုကိရှာနဲ့ရောက်လာ။ဟောဓမင်းနေနေနေအမေတို့ဖေတို့ဘယ်ရောက်ကုန်တော့။သုံးလောကထိုတာကတ္တဗမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးခုခတ်ပြ
Kedi kara ya tanda ma piti di pshilai da, cengah ya tiri, eri piti ya, ni ma piya. Nolai ga yuma yumiya. Gongo si sulai da jiwa si menane niya goma, ushi. Edo ga tu tu kulo ma, di pikan sunje ni ya, chong de ya, peyane yeni mugo, tu si te ma jinna de, eri lo te ya ri ya, tu ya, tu ya tanda ma piti di ya, cengah ya, pshini. Because you might be a little yet that I'm a little cone yet, she did it. Ever let the Nara Jim Yeti,
Jang mu melu mu, miasa biaya karena guru jadi mu melu mu sumiro. Ketika raya tinggu jual lah. Ketika raga alu kan tuan. Elah ni dengan ini kemainnya biro, dulu dulu be mu lu lu sudo. Eri alu dia kat kiri sini biar lupa yudo aja biar. Kalau tengah ini kan lepas biro yudo biro miasa biaya karena guru jang mu mu bilai kan. Ketika raya biar lah yo mu kan, mesiro, macam mesiro. Biar udah lu. Asyam ya lepas biro yudo aja. Piti pilih dah, sengaja cari. Jika mai ini malah, kan ini malu, konenya cari, no? Elah sengaja lah, balas itu. Jika bapa eli ketika raya, udin deh lupa eli tenia di tenia yang masih. Eli dia berdoa kagalah, mewah le, mewah mewah macam. Nah sengaja lagi siapa, no? Elah balas itu, udin ubi aja nak. Karena kamu ye, cina duka aku, ini najuan. Tadi ubi ada, no? Eri dana dia tinggal ngah bubi lo, sonda di sini. Tinggal dia bawa nadiya ngah bubi lo, sonda di sini. Tu cek tu luzuan kau ni cipe. No, dekai mainnya. Ujian lo kabinah meni sudah jauh lah di luar. Tercine dong pada di kabinah le anoza tu jauh deh pula. Eri kabinah meni le anoza dewi mimia jiru. Si dia meni si alun sun biro, ni so biaya ya tanoba ma ya hamju. Tuju jauh jauh mesin lo dia lebu kasu mampu. Ola. Eh ane, nampak nampak tu yang mana apa sih? Bawa nari yang udah kebimbingan dan juga atuhlu, kau ngomcen lo yang mana apa sih? Sih lo eri kebina macam ni aja, tuan di pisi, tuan di pisi, ya di pisi, amir dan lulu, udah curi de, bahot duka, oh cina swa, oh cina biswa, itu lo udah curi de, eri udah curi ada ngoyo yang mana lo lagi caro, cina. Di mesti juga, si minyak buah lah lara sura, si minyak si jenis itu, awam ni, apa aja, langsung tata bilo, cina suah lu, lu ni mana tu le? Eh lah, ni mana ni mana ni suah dia buat macam apa, ni jahat ni. Eh dah ni, kalau bina macam ni jiwu, kau bilo, cina, tengah cina suah lu, minyak si jenis itu, apa aja bilo, udang juli itu jahat, eh lah, kau pelan pelan ni. Biro kami nak beri niat juga, sih dia, biar biro, aduh, awam biro, udah jule, jujur sudah, sih dia, di semua, eri mana soal dia kan, cedaru, dekian sih, banyak sih dengan cara, nyaman biro, hantu kan sudah udah jule dah mahu, banyak buat rumah cecet, song ni niat soalnya, lukis apa niat soalnya, sih ya cara mu, bama meja bene. Ubu lalang senyap ye ye cecet diri negara le, cie negara ne biru. Atpi mana lomwan lula, atpi mana lomwan lula. Tukai ini cianya, tukai cianah si cianah mangu jalu. Beluma mana sih ada cianah duka bu tu jalu. Ahodukan lo udah jumla. Sulur agak dia jam si do cianah di cianah duka alu ya ko malu muhne. Tadi ko jauh jah. Nampak siapa? Eni mana soal dia kan? Dhammabhi di dukhan di di vipata ni na siddhata Riyadami bhavi di di Riyadami bhavi di di dharami di bandito Dhammabhi di di ayya ayyata utau ya tuya lo kuku di Dukhan chanyantana di di ayya niya vi i Tamari di ali ne, kinya di ali ne, bhavana di ali ne I chanyan nire bukuri haare, tuale chanare re Ye le chana le, ni le chana le, ei ni le chana le, mi le chana. Bhavanadiya le, ni le bu gudwe, chanyan tata niya. Hola? Panito anyomi shito kinya shito bu gudhi. Riya bhavidi di riya dura gaudu di hoja yutha ato. Dhammi dura gaudu diya romya nai. Vipata ni na svita na imata jile ne sikhyantara kakha dhira mati muidayo ni chakyo vayu ni jago yi Pinyan shijya le amyomye shire duri ha Dekhe pshukshanta shenno muja le riya dura gongi di hotha le Te yadama le go amyera na lungta biro Amyera piti ne ni chakyo vayu biro dhiti aye jaka Dhago vajibi wawa khansa biro Kongzong do chanda ku, yashu chanda di, dhari pyo pya. Ho la, dhaka yung mani ya. Dhajong chanda dhukha ku, yashin le suyin, dhukha bimba le lu. Adhu dhwilai me suyin, dhanaga bimbe, tila ga bimbe, pavanaga bimbe.
ဒီကဥစဉ်ကြောင်းကုန်းမှာတရားဟောခဲ့တယ်တခါကြီးတရားကြောင်းဆောက်ဆုံးထားတယ်တင်းခွန်900လောက်တော့မှာတင်းခွန်900လောက်လှူတယ်ဆိုတာနေလက်တရားတရားမဟုတ်ဘူးเนาะတရားလေး၅၆ဆင့်လှူထားတယ်အဲ့ဒါတခါကြီးကဘာပြောလို့ဆိုတပည့်တော်ကရုံးကြီးနေပြီလှူလို့ရောပါသွားတယ်လို့ဘယ်တော့မှမရှိဘူးအမြဲတမ်းတွန်းနေတယ်ဗျာတကယ်ရိုးရိုးကြီးဦးလိုက်အသေးလိုက်ပြောပြတယ်လှူလို့ရောပါသွားတယ်လို့ဘယ်တော့မှမရှိပါဘူ
ဒါနကလည်းဒါနနဲ့တန်တိအားလျော်စွာတတ်တော်ဟာကိုကုညီရှောင်ရှောက်ဖေးမှပြီးတော့ကောင်းသွားစေတာရှိတယ်ဖေယမဟုတ်ဖေးနဲ့မဟုတ်ဘူးနော်မှန်ပါဗျာဖေယသမီးယူတာညာရတယ်အကုန်သိတယ်နော်ဒီကိစ္စမှာအေးဒါကြောင့်ချမ်းသာဒုက္ခကိုတကယ်ပေးတာမှာကောင်းကောင်းကြင်ထားတယ်ဒါနသီလသမာဓိပညာဒါပဲရှိဒါကြောင့်ဒုတိယမေးခွန်းရဲ့အဖြေကောင်းကောင်းကြင်ရင်ဖေယသည်ချမ်းသာကိုပေးမှာလဲဆိုတော့ ဒါနာဒီလာဘာဝနာဒီကောင်းကောင်းကျင့်ရင်ချမ်းသာကိုပေးမယ်ဒီနေရာမှာပေးတဲ့လို့မှတ်ရမှာကောင်းကောင်းကျင့်ဆိုတဲ့စကားလေးတော့မမေ့နဲ့ပေါ့နော်ဒါနာကလည်းကောင်းကောင်းလုပ်မှချမ်းသာကရမှာနော်ဂုံလိုခြင်းလို့ပေးတယ်ပေးတယ်ဆိုတာလည်းပေးတိုင်းကောင်းတာပေါ့ခုဂုံလိုခြင်းလို့လုပ်တာတွေရှိတယ်ကြောက်လို့ပေးရတာတွေရှိတယ်အချင်းနေအကြက်တက်ဖြစ်အားတစ်မျိုးကြောင့်ပေးရတာတွေရှိတယ်ဟင်တခိုင်းကြည့်
ကောင်းစေခြင်းနဲ့စေတနာမြတ်တာနဲ့ပေးတဲ့ကံနဲ့ဆိုရင်အဲ့ဒီဌာနဒီကောင်းကောင်းကျင့်တဲ့အတွက်ကြောင့်ချမ်းသာမှုမပေးဘူးလားပေးနေဒါကြောင့်ဒုတိယမေခွန်းရဲ့အဖြေနော်ဒါလေးပြီးကြဆိုဟုတ်လားဟုတ်ပါဘူးတရားတော်မြတ်ဒီကောင်းကောင်းကျင့်ရင်ချမ်းသာဒုက္ခကိုပေးမယ်သူစိန်တော်ကောင်းစွာကျင့်သုံးအပ်သည်ရှိသောဓမ္မတရားတော်မြတ်ဒီ ဒုက္ခချမ်းသာဒုက္ခကိုအာဝဟတိဆောင်ကျင့်လို့ပေးနိုင်ပေ၏အမေနဲ့အဖြစ်နှစ်တွဲပြီးသွားပြီနော်အမြတ်ဆုံးသောဥစ္စာသည်တဒ္ဒတရားကောင်းကောင်းကျင့်ရင်ချမ်းသာကိုပေးတယ်ဆိုတာဒါနာသီလဘာဝနာနှစ်ချက်ပြီးရဆိုနော်ဟုတ်ပါဘူးတတိယမေခွန်းကကိဉ္စုဝေတာလူတရံသတ္တနာဗာဏိဘုံတော်ကြီးတော်မူသောမြတ်စွာဘုရား သာသနာယသာတကားတို့တွင်ကိဉ္စုအဘေယသာတိသာတုတရံအကောင်းဆုံးယသာဖြစ်ပါသည်ဖေယ။ဘေယရဟအယသာတကအယသာဖြစ်မှာအကောင်းဆုံးသည်။တေဇံဝေတာတုတရံရတနာ။ဒေဝဗုဒ္ဓတိလူယိနေမိရှောက်လာတဲ့ဥဏ္ဏတ။တေဇံတစ္ဆာဆိုသောတရားသည်ဟေ။အဝိဇ္ဇေဧကံအပြည့်ရတနာအယသာတကားတို့တွင်သာတုတရံအကောင်းဆုံးမြတ်ဆုံးဖြစ်ပါ၏။ တစ္ဆာဆိုသောတရားသည်အရာသာတကအရာသာတဲ့မှာအကောင်းဆုံးပဲတစ္ဆာကိုသုံးမျိုးလောက်ပေးတတ်ကိုဦးဇင်းတို့ပြောပြမယ်မှန်ပါဗျာနော်မြင်တာကိုမြင်တဲ့အတိုင်းကြားတာကိုကြားတဲ့အတိုင်းမလိမ်မညာပဲနဲ့မှန်မှန်ကန်ကန်မှုတာဝါဒကိုစောင့်သိပြီးတော့စကားကိုမှန်မှန်ပြောတာဝိရတိတစ္ဆာနောက်လည်းကြီးမှန်ပါဗျာမလိမ်ဘူးမညာဘူးအမြဲတမ်းမှန်မှန်ပြောတယ်ဝိရတိတစ္ဆာနော် နောက်ဝစီတစ္ဆာတဲ့အခက်အခဲအကြက်တွေတွေ့လာလို့ဩလောကမှာဘုရားယေရနာတရားယေရနာသံဃာယေရနာဒီအမြတ်ဆုံးဖြစ်ပါ၏ဤမံကတော့တစ္ဆာစကားကြောင့်ငါရဲ့အခက်အခဲတွေပြေနေပါစေလို့တစ္ဆာဆိုတဲ့တစ္ဆာဆိုတာရှိသေးတယ်လေအဲ့ဒီတစ္ဆာကဝစီတစ္ဆာသူလည်းအစွမ်းထွက်တာပဲနော်တကယ်ကြီးမှန်ပါဗျာဟုတ်လားဆိုကြပါစို့ဦးဇင်းတို့ယေရနာဘုန်းကြီးကစီးပူတာရှိသေးဗျာ ဘယ်လိုသစ္စာဆိုလို့ဆိုတော့ငါသည်အမေအီသာမှန်ပါသည်မိသက်ဂျုံညင်းနိုင်ရှင်းနေတယ်မဟုတ်ဘူးနိုင်ပါဘူးအမေရတာမှန်တယ်နော်အဲ့ဒီမှန်တဲ့သစ္စာစကားရဲ့အစွမ်းတက်တဲ့ကြောင့်ဒီရောဂါဝေဒနာရှင်ရောဂါပြောင်းပါစေဒီနည်းနဲ့စိတ်ကူးခဲ့တဲ့လူရှိသစ္စာရဲ့အစွမ်းဟာတကယ်ယုံလို့ရှိရင်စွမ်းတယ်နော်အဲ့တော့မှန်တယ်ဆိုတာလေးဟာအင်မတန်ချိုတယ်အရာသာထဲမှာအင်မတန်ကောင်းတယ်ဆိုကြ
re, kok kok chit chit pyo re, mahouda re pyo re, na kha re, na re ma cha ya la cha ma mi shi. Ai ni ne duru ma ni ya ba sa ka thwet ni de sa ka da ni ga ma mhan mu so yin ma mhan da law cha la ba phit lo. Na kha re. Ne de ga yi mai nya. Mhan le so lo shin lo cha ya la cha ma mi shi bu la. Shi de ya da ja pissa sa ka ha imadan chu. Na wan chu. No?
ဒါကြောင့်သစ္စာနှစ်မျိုးရှိသွားရင်နော်မှုတာကနေရှောင်တယ်ဝိရတိသစ္စာမှန်လို့ကိုမှန်နေတဲ့သစ္စာဆိုတဲ့ဝတိသစ္စာကြားဘူးကြတယ်နော်ဒီလိုလေးဦးဇင်းတို့အဲ့ဒါကိုအခြေမပြောပါဘူးဟုတ်လားနောက်ထပ်သစ္စာကဘာလဲဆိုတော့ပရမတ္ထသစ္စာလို့ခေါ်ရတယ်နိဗ္ဗာန်တည်တယ်တဲ့သစ္စာဟောသူကတော့အရာတာကအရာတာထဲမှာနိဗ္ဗာန်ဆိုတော့ပရမတ္ထသစ္စာဒီအကောင်းဆုံးအရာတာဆိုတာအဲ့ဒါကိုရှင်း
ကောင်းဆုံးအရသာကိုစားဖို့ပြီးတော့သုံးဖို့ပြီးတော့ဘယ်လိုမှပြောလို့မရဘူးနောက်တစ်ခါယူမှိုင်းမြတ်ကျန်တဲ့အရသာတွေဆိုတာမျိုးမျိုးရှိတယ်လေရှားပေါ်မှာခုနကတည်းကဥစဉ်ပြောခဲ့တဲ့အရသာ၆မျိုးရှိတယ်နော်မျက်စိနဲ့မြင်ရတဲ့အရသာနားနဲ့ကြားရတဲ့အရသာအမျိုးမျိုးရှိဘူးလားရှိပါတယ်အေးအကုန်လုံးထုတ်လိုက်ရင်တော့ကာမအရသာကာမအရသာဓမ္မအရသာဓမ္မရဲ့အရသာမျိုးမျိုးရှိဘူးလားရပါတယ် အဲ့ဒီအရာသာတကအရာသာတည်းမှာနိဗ္ဗာန်ဆိုတဲ့ပရမတ္ထသစ္စာဆိုသောအရာသာဒီအကောင်းဆုံးအရာသာပဲသူ့ကိုစားသုံးဖို့သွားပြီဆိုလို့ရှိရင်ကျန်တဲ့အရာသာတွေအားလုံးကိုရက်ွယ်ပြုတ်နိုင်လေးလျူရှုနိုင်နော်လေကြီးမိုင်းမြတ်ဟုတ်လားအဲ့တော့အဲ့ဒီအရိယာသစ္စာလို့ခေါ်ရတဲ့ပရမတ္ထသစ္စာလို့ခေါ်ရတဲ့နိဗ္ဗာန်ဆိုသောအရာသာကိုသာသနာတွင်ကြုံနေတဲ့အခါစားဖို့နဲ့ကြုံနေတဲ့အခါမှာ စာဘူးလိုက်ဖို့အရေးမကြီးဘူးလားကြီးကြီးတယ်ဝိပဿနာတရားအထုတ်တယ်ဆိုတာအဲ့ဒီပရမတ္ထသစ္စာတည်းဟူသောနိဗ္ဗာန်အရသာကိုစာသုံးနိုင်ဖို့အတွက်ဝိပဿနာတရားကိုအထုတ်ရတယ်ဟုတ်လားဒီကိစ္စမှာမှန်ပါဘူးအဲ့ဒီပရမတ္ထသစ္စာဆိုတဲ့နိဗ္ဗာန်ရဲ့အရသာကိုစာသုံးဖို့ပြီးသွားပြီဆိုရင်တော့ဒီကမ္ဘာလောကကြီးကိုတစ်ခုလုံးကိုအစိုးရနေတဲ့တကယ့်အေကရိမင်းကြီးအဖြစ်တယ်လေသူကအရသာရှိတယ
ပြီးတော့တဲလီပရမတ်ထသစ္စာဆိုတဲ့နိဗ္ဗာန်ကိုမျက်မှောက်ပြုလိုက်ရတယ်စားလိုက်ရတယ်တွန်းလိုက်ရတယ်ဆိုတာဟာဥပ္ပီယောကြည့်ချက်ဒါဘုရားကိုယ်တော်လည်းဟောတာနော်ဘုရားတို့မြတ်စွာဘုရားလက်ထက်ကဟုတ်ကဲ့တယ်အကြောင်းလေးကိုအချင်းချင်းပြောပြမယ်အနာရမိတတိကြီးဆိုတာဒီပိဋကကြီးအလုံးကြားဖို့လေဟုတ်လားအဲ့ဒီအနာရမိတတိကြီးကခင်ဗျားနဲ့တရားနဲ့နေတဲ့တကယ်အရိယာသူတော်ကောင်းကြီးအလုံးကို
ဖျားကြောင်းလည်းမသွားဘူးဒီလားသတင်းလည်းမဆောက်သေးဘူးယဟန်တန်ကလာလည်းစိတ်မဝင်စားဘူးသူကသူပေါ့ပေါ့နေပေါ့ပေါ့စားဘာမှစိတ်မဝင်စားဘူးကောင်းတာဘာမှစိတ်မဝင်စားဘူးအဲ့ဒါဖေကြီးကစိတ်ပြည့်တယ်ငါတို့ဖျားတွေကကြောင်းတွေကအရိယာသူတော်ကောင်းရဲ့သားကတလူဖျားတရားဝေးနေတာဟာမရဘူးအဲ့ဒီတော့သူကစဉ်းစားနေ လောကကြီးမှာကောင်းတာပဲဖြစ်ဖြစ်မကောင်းတာပဲဖြစ်ဖြစ်ငွေနဲ့ဖြည့်စီလို့ရှိရင်ရနိုင်တယ်ဟဲ့ဟောဒါလေးပြောတယ်နော်နားရတယ်တတိကြီးကအဲ့ဒါနဲ့သူသားကိုမသားမင်းကြောင်းကိုဘုရားရဲ့ကြောင်းကိုဥပုံဆောင်သွားလို့ရှိရင်ဘေကအတရားတရားပင်ဟာခင်ဗျတကယ်လားတကယ်ပင်အဲ့ဒီလိုဆိုရင်သွားတယ်ဗျာဆိုပြီးတော့ဥပုံဆောင်သွားတယ်အဲ့ဒါဥပုံနဲ့ယူပြီးတော့တော်တဲ့နေရာချမ်းသာတဲ့နေရာအရေးကောင
ဒီကနေ့ကတော့ငါသားတရားတွေဘာတွေနာသူတော်ကောင်းကြီးဖြစ်ပြီးတော့တန်ခါတွေဘာတွေများပြန်လာမလားဆိုပေအင်ကအရှင်နဲ့စောက်တာဒါကအချင်းမုံမွားနဲ့ငမူးရှူလို့ပြန်လာငါသားအုပ်ဖို့ရခဲ့ရခဲ့တယ်အဲ့ဒီလိုဆိုရင်အုပ်ဖို့အတွက်ဟောဒီရာဟုလေးတောက်ပါအောင်ဆိုမတောက်ဘူးဟာဘာဖြစ်လို့ဆိုအဖေကျုပ်ကိုပတ်စံတရားပေးမယ်လို့ပြောတယ်တရားပေးမယ်လို့ပြောတယ်အဲ့ဒါအရှင်ပေးအောင်ဟာငါသားရအပေးပါမ
เออตะละกูปะสันกูยะขึ้นน่ะเนาะเออละเนี่ยพระอาจารย์ก็อธิบายได้ยาไปတော့มาชาพุตัดตะงาตากูดีใต้หลุดๆတော့งวยกုံจูมะนัดเต็มตะงาตาเมน้องนี่เลยเวอู้ส่องตัวออกอภีก็อธิบายได้ท่องไปงวยเนี่ยก็อ่อนลงนี่ล่ะเนาะตะไกจิมัยเนี่ยงวยเนี่ยซู้อ่อนลงนี่ได้ดีกว่านี่ก็ရှိတယ်เนาะเออะခုပါလဲงวยเนี่ยก็อ่อนลงนี่ล่ะ ဒါပေမဲ့အဲ့ဒီအသေးပြတဲ့ထောင်ပေးမှာကတော့မင်းဘုဘုရိုးရိုးဆောင်တယ်မရဘူးမောင်ကြီးမြတ်စွာဘုရားရဲ့တရားတပါးတည်းအဓိပ္ပာယ်တစ်ခုလောက်တော့မင်းငါ့ကိုပြောနိုင်ရဟောတရားနာပြအောင်လုပ်တာသူတော်ကောင်းနဲ့ပေါင်းရတဲ့အကျိုးကျေးဇူးလေးနော်တကယ်ကြီးမှိုင်းမြတ်အဲ့ဒါနဲ့ကာလဘုရားကြောင့်တော့ရောက်ဥပုံဆောင်မြတ်စွာဘုရားဟောတဲ့တရားကိုနားဆိုင်ပြီးတော့နားထောင်တာတရားကိုသိခြင်းလို့နားထောင်တာလား
်ဒီကမာကြီးတွေကဘယ်လိုသဘောနဲ့နားထောင်လဲဟင်ကုသိုလ်ရရင်လည်းနားထောင်တာပေါ့
တို့ရကွယ်လူမရှိရင်တော့ဟာမရသေးဘူးဆိုပြီးတော့လားထိုင်တာတော့ဘုဟာမတူပါဘူးဟင်တခါကြီးဒီဟင်ဒါဥစဉ်ကစတာနော်ဒီခါကြီးဒီဟုတ်လားအေးအိမ်မှာအေးစီစီနွေးနွေးထွေးထွေးနေရင်လည်းဖြစ်သားပဲဒီလမ်းထဲမှာအချမ်းသာအစည်းခံပြီးတော့လာပြီးတော့နားထောင်မယ်ဆိုတော့တရားကိုမြန်လို့ဆိုတာဥစဉ်တို့ကသဘောပေါက်ပါတယ်ဟုတ်လားအေးကာလတရားနာတာကတော့ဘုရားထောင်ရခြင်းလို့နာတာပဲဗျဟင်အဲ့ဒါနဲ့မြတ်စွာ
အဲ့ဒါနဲ့နောက်ထပ်အဓိပ္ပာယ်တစ်ခုဖြတ်ပြီးတော့နားထောင်ရပြန်တယ်အဲ့ဒါနဲ့သူမမှတ်မိဘူးဟမ်ဘုန်းကြီးတွေအဲ့ဒါလိုတကူးများရှင်ကောင်းတယ်ခါကြီးရဟုတ်လားဟမ်အေးအဲ့ဒါနဲ့တရားကိုတကူးပြီးတကူးနားတယ်မမှတ်မိဘူးနားတယ်နာရင်နာရင်နဲ့စဉ်းစားတယ်တွေးတယ်ကျင့်တယ်အဲ့ဒါလိုဖြစ်တာအဲ့ဒါလိုနီးနဲ့ကာလအဲ့ဒီညတရားကိုမမှတ်မိမချင်းနားလိုက်တာသောတာပန်ဖြစ်တယ်ခု
ကျောင်းကြီးကလုံးဝကြောင်းနေသွားတယ်ဘာကြောင့်လဲအကောင်းဆုံးအရာကိုသူတွေ့သွားပြီကိုဟင်ဒီကကြီးမှာရင်းမြဆောစောကြောင့်ကတော့ကာမအရာကအကောင်းဆုံးထင်ပြီးတော့ငွေကိုပဲတန်ဖိုးထားနေတာလေအခုတရားရဲ့အရာကိုသူမြည်းရှမ်းမိသွားပြီဆိုတော့အကုန်လုံးကြောင်းနေတယ်အဲ့ဒါမနဲ့နေမိဆိုတော့ ညနာကလည်းငကူကလည်းမတူဘူးအမူအရာကလည်းအမတန်နှုံညံ့သိမ်မွေးဟုတ်လားအဲ့ဒီလိုနဲ့မြတ်စွာဘုရားမှုရှိတဲ့တန်ဃာတို့တွေပြင့်ပြီးတော့အိမ်ပြင့်သွားနားရင်တိတိကသားမျက်နာမြင်လိုက်တယ်ရှိကလည်းဘုရားရှိကလည်းဘုရားပြင့်ထူးခြားတယ်ညနာကလည်းသိကြည့်နေတာပဲအဲ့ဒါနဲ့ငါသားတို့တော်တော်ကောင်းခဲ့ပြီတဲ့သူတွေဝန်တာတော်တို့အဲ့ဒါကာလကဘုရားရှိကလည်းစဉ်းစားလာတယ်ဟင်းဘွားရဲ့လွဲပါစေဖဲပါစေ ညစွာဘုရားရဲ့ရှိမှာအတရားထားလို့ကြီးကိုတော့မပေးလိုက်ပါနဲ့။ငါအတရားထောင်ရရင်တော့ဥပုံဆောင်တဲ့တရားနာတယ်ဆိုတာဘုရားမင်းသိသွားရှင်းစရာကြီး။ပိဋကရဲ့ရှင်းရကောင်းမှန်သိလား။မှန်ပါဘူး။အကောင်းဆုံးအရာကိုစားဖို့သွားတော့ရှင်းရကောင်းမှန်သိ။မဏိတော်ကတော့ပစ္စံတရားမပြင်ရဘူးတော့မတော့ဘူး။ရှင်းရကောင်းမှန်သူသိလား။မသိပါဘူး။အခုရှက်တက်လာတယ်နော်။မှန်ပါဘူး။အကောင်းဆုံးအရာကြီးအစွမ်းတတိနော်။မှန်ပါဘူ
ဒီကိုယ်တော်ကိုတကယ်ရခြင်းနာနဲ့ပတ်သက်လာရင်တခါတလေအဆက်ကိုဆော့တယ်တခါတလေအကြောက်ကိုဆော့တယ်ခုကာလသူတစ်ချိန်လုံးကရခြင်းနာနဲ့တွေ့တော်လည်းပဲအဆက်ကိုဆော့နလားဆော့ပါဘူးဆော့မှုဘုရားရှင်ပါတရားဖောင်လူကြီးနဲ့မပေးလိုက်ပါနဲ့ရှုတော်မပြေဘူးဗျာရာဟုတ်တိုက်ပြီးတော့တခါကြီးကအတရားထောင်တော့ကိုတားရှင်လာချတယ်ရှင်လုံးလို့မျက်နာကိုမပေါ်ဘူးလုံးဝမရှိဘူးအဲ့ဒီတရားတစ်ထောင်အဲ့တော့
ไม่ได้หรอกสุภีงาตาอยู่บ่าแต่บ่อยู่บลุมะปี้တော့บ่อยู่บ่อยู่တော့ไอ้หมาเนี่ยสว่าพะยาก็อุเซนคุณน่ะตรงมาပြောแก่ได้อธิบดีตะกาจีตะกาจีเนี่ยตาหรอดิโลกมานี่มีเรียนตะคูลงโหอสูยะได้ไอ้กระเมนเสร็จจาเมยีอภิเทศเนี่ยตาได้นายว่าจม้าอยู่ว่ากูย้อมยะได้สุดะอภิเทศเนี่ยตาได้เนาะ တလောကလုံးကိုအစိုးရပါတယ်ဆိုတော့အဖြစ်ချက်ပါတယ်တောတပတ္တိမဉ္ဇဉ်ဖူဉ္ဇဉ်နဲ့အကောင်းဆုံးအရာကပရမတ္ထသစ္စာနိဗ္ဗာန်ဆိုတဲ့သစ္စာတရားကိုသူစားသုံးခဲ့ရပြီဒါကြောင့်သိရဲ့အတရားထားလို့သူလုံးဝစိတ်ဝင်စားဘူးနော်ဒီကကြီးမိုင်းမြတ်အကောင်းဆုံးအရာကဆိုတာလေးကိုပေါ်လွင်အောင်ပြောပြတာနော်အေးအဲ့ဒီမှာမြတ်စွာဘုရားကတထေဗျာဧကာရဇေနသက္ကတကမဏိတဝ ตวันโลกาธิปิเสนะตောฏฐัปปัตติผลวรังดีกาธิโหเนาะดีกาธิมัยเนี่ยปะเทวยาเอกฤเสนะดีมีเมตะคุลงโกอสูยะเลยสะเทวริเมဖြစ်တဲ့တော်၎င်းသံဃာတာကမဏိနဝနယောဗြဟ္မယွာတို့ကိုရောက်ရရဲ့ဆိုတဲ့ဖြစ်တဲ့၎င်းသဝံโลกาธิปิเสนะဟောဒီ၃တဲ့တဘုံလုံးကိုအစိုးရရဲ့ဆိုတဲ့ဖြစ်တဲ့၎င်းတောฏฐัปปัตติผลัง ปรมัตถทิศาโลโซยะได้นิพพานยะละกุปฐมาอุสวาสายะต้องยะได้ตောฏฐัปปัตติเมญญังภูญญาฤติวรังญัตละเปอิตะกาอริยะทิศาปรมัตถทิศาโหมีสร้างยะได้อภิเษกตောฏฐัปปันผิดยะได้อภิเษกตောฏฐัปปัตติภูโกยะยะได้อภิเษกเอล่ะ
ဒီမြေပြင်ကြီးတစ်ခုလုံးဒီလောကကြီးတစ်ခုလုံးကိုအစိုးရတာပိုင်ရတာတဲ့ပူပြီးတော့ကြီးကြီးခံသားပါတယ်။နောက်တစ်ခါယူပိုင်မယ်။ဒီလောကကြီးကိုပိုင်နေဆိုတော့ဘောအခိုက်အတန့်ပါပဲ။ဟင်ဒီခါယူပိုင်မယ်။အခိုက်အတန့်ပြီးရင်ပြောင်းလဲသွားတာပဲမဟုတ်လား။အဲ့ဒီပြောင်းလဲပြီးဒီအချမ်းမဲ့မှာမိမိရဲ့အကျွမ်းတဲ့မှာမကောင်းတဲ့ဓာတ်တွေကရှိနေတာဆိုတော့မကောင်းတဲ့နေရာကိုရောက်မသွားပါဘူး
ဒီလိုချင်းလေးမျိုးပဲရောက်ရောက်သူ့ရဲ့ဘဝမှာငါတည်ရင်ငရဲ့မြန်ကြပါလားတိရိစ္ဆာန်များဖြစ်ပါလားတိဒါများဖြစ်ပါလားအစရှိတဲ့ဖြင့်ကြောက်စရာလန့်စရာမရှိသေးဘူးဘာမှမရှိတော့ဘူးဒါကြောင့်တလောကလုံးကိုအစိုးရရတာထက်ပရမတ္ထသစ္စာနိဗ္ဗာန်ရဲ့အရာကိုမြည်ဆန်းရသိွင့်ရမြတ်ပါလေဟုတ်လားဒီမှာဒါကြောင့်သာသနာတော်နဲ့တွေ့တဲ့အခါ ရသာတကအရသာတဲမှာအကောင်းဆုံးဖြစ်တဲ့သစ္စာဓိဋ္ဌိကိုတော့အရသာကိုစာသုံးတိုင်ကြတဲ့ပုဂ္ဂိုလ်ဖြစ်ကြပါစေ။နောက်ဒီကိစ္စမှိုင်းပြ။သစ္စာကိုလည်းသုံးမျိုးပြောတယ်နော်။မလင်ရဘူးမညာရဘူးဝိဒတိသစ္စာ။မှန်တာတွေကိုပြောပြီးတော့အကျက်တဲကနေရုံထွက်ပြီးတော့မှန်တာတွေကိုသစ္စာဆိုတဲ့ဝိဒတိသစ္စာ။နောက်ဒီကိစ္စမှိုင်းပြ။ခုနိဗ္ဗာန်ဓိဋ္ဌိကိုတော့ပရမတ္ထသစ္စာ။ဒါတွေကိ
အဲ့တော့ခုနကတည်းကဥစဉ်တို့ပြောတဲ့ပညာနဲ့အသက်ရှင်ခြင်းကိုကိုးစားပြုနိုင်တယ်မြင်ရမယ်အတွေ့အကြုံမျိုးเนาะစေတ္တာရူပေနာသကုဏအကျဉ်းဉာဏ်ပညာမျက်စိဖြင့်ကုသလာကုသလေကုသိုလ်အကုသိုလ်တရားတို့ကိုစားနေရသိနိုင်ရ၏ဘေးတရားကတော့ကောင်းကျိုးကိုပေးလိမ့်ဘေးတရားကတော့ဆိုးကျိုးတွေပေးလိမ့်မယ်လို့ခွဲခြင်းပြီးတော့ဘာလို့ရမှာလဲသိရတယ်အဲ့ဒီဉာဏ်ရှိရမယ်เนาะတချို့အဲ့ဒီဉာဏ
ဒီကိုယ်ကိုချာချာသူနားမလဲအဲ့ဒါနားမလဲရတဲ့ခက်ရတဲ့ပါတော့မှာပဲเนาะဒီကမှကြီးဟုတ်လားအေးကုသိုလ်အကုသိုလ်ပထမအရှင်တရားဒုတိယပါနဲ့နာဝိဇ္ဇာနာဝိရှင်ဘယ်တရားကတော့အပြစ်မကင်းဘူးကြီးဘယ်တရားကတော့အပြစ်ကင်းတယ်လို့အပြစ်မရှိအပြစ်ရှိကိုဖွဲ့ချပြီးတော့နားလဲလားအဲ့ဒီတတိကလေးနဲ့ဘဝမှာနေထိုင်သွားရတယ်ဒီအတိမရှိရင်ကြောက်ဖို့ကောင်းတယ်เนาะဒီကကြီးမှကြီးဟုတ်လား တော့တတိယပါလေဟီနပနိတိဓမ္မေသာမိယဘေဒရားကတော့မြင့်မြတ်တဲ့တရားဘေဒရားကတော့ယုံညံ့တဲ့တရားကိုသိရမယ်နေအခြေကြီးပြအသေးစိတ်သိကြောတဲ့အကောင်းတယ်ဟုတ်လားတခါကြီးရအောင်နော်ယုံညံ့တဲ့တရားဆိုတာဒါဥစဉ်တို့ကာမယတ္တကုသခံစားပြီးတော့ဓမ္မဘက်ကိုချိန်ချနိုင်ဘူးဆိုရင်ဒါယုံညံ့တော့တရားတွေကိုထည့်လို့မရဘူးလားမရပါဘူးကြားတယ်နော်သူကနေအခြေကြီးအဲ့ဒီကိုယုံညံ့တဲ့တရားမြင့်မြတ်တဲ့တရားကိုလည်းခွဲ
แม้เนี่ยเช่นอภูษิเนี่ยเตียผู้เสียเนี่ยผู้เสียเตียดาริโกติยะเลยเบลูนี่แหละคำว่างาสิ่งเนี่ยเป็นเลยที่เด่นเลยกูสิ่งเรียนกูเนี่ยอะไรน้อยใหญ่ไหมเนี่ยเบลูนี่แหละคำว่างาเยสิ่งผู้เนี่ยเป็นเลยกูเยสิ่งผู้ดาริเนี่ยดาริไม่ตีเว้นเนี่ยเนี่ยเลยส่วนเนี่ยอะไรอดีตสิ่งอะไรอดีตไม่ใช่กูละ แต่เราเด็กอาหมาเราอุจเนี่ยเด็กทุกทีอดีตเนี่ยเรื่องอุชีบีโอเข้าละป้าอุชียังไงอดีตเนี่ยอุชีบีโอง่ายดันดามันยิ่งน้อยนี่ดล่ะเข้าละง่ายดันดามันผิวเส้นนี่ดล่ะลูกเอ็ดลูกอดีตกันเลยเนี่ยผิวดาวเลยผิวเรือดีอย่างเนี่ยยิ่งดาวเลยยิ่งเดือดดีอย่างเอ็ดลูกติดกี่ร้อนนี่ไม่สูงสิ่งเด็กอาหมาเราอุจเนี่ยเด็กทุกทีอันนี้เจ๊กี้เนี่ยตัวเจ้า อันนี้เจ๊กี้เนี่ยตัวเจ้าเอ็มดันดูชิจูเนี่ยเดี๋ยวเราเรียนรู้มาอย่างนี้นะนี่ก็ยังไม่เนี่ยแต่เราโลกอันนี้มันยันเนี่ยอันเดชเนี่ยยันเนี่ยอันเดชเนี่ยอันนี้เนี่ยอันเดชเนี่ยสุดละอันนี้เราเอชิกันจ้าจ้านานเลยจ้าไม่ตียังเข้าไปนะที่แต่เราอันนี้เนี่ยอันเดชยังยังที่โลกมาบ้านเลยอันนี้สูงโตอันเดชเช่นตันเจนอันนี้เดี๋ยวนานเลยไปอยู่ที่เสียอันนี้เด็กอันนี้อาจีสิ ที่เดียดีเดียดีขึ้นมาเราจะรู้กองอันที่ไหนบุ้งเราต้องการที่จะเอามาด้านซ้ายเลยแต่เราจะเขียนนะยี่เดียดีคุณจะรู้ที่ที่ชาติเดียวว่าไงจ๊ะแต่ช่วงอันที่เดียดีมันที่เดียดีติดกิจสามสี่เดียดีแต่นามสี่เดียดี
ဆိုကြပါစို့ဒေနဲ့ဘယ်နဲ့ဘုံလုံးဘွဲကန္တာဘယ်သူကနိုင်သွားတယ်ဆိုတဲ့အတိအမျိုးမသိလဲပြစ်ဆမရှိဘူးလေ။နင်းတကယ်ယူမိုက်ညာ။ဒါမင်းသားမင်းသမီးအကယ်ဒမီရသွားတယ်မသိလဲပြစ်ဆမရှိဘူးလေ။အဲ့ဒါမသိလို့ဘာဖြစ်လဲ။ဘာမှမသိဘူး။ဒါပေမဲ့တမန်ပြောရင်တော့နည်းနည်းတော့အောင့်တက်တက်ခံစားရတာလေလူငယ်တွေမှာတော့ရှိချင်ရှိမယ်ပေါ့။ဟုတ်လား။တချို့အတိတွေကမသိတယ်ပဲပြစ်ဆမ
ဒါကြောင့်ဦးဇင်းခွန်းရတော်ကပြောတော်တယ်အတိတ်ကမတိမဖြစ်တိကိုတိရတယ်အတိတ်ပြန်ပြန်ရဲ့အကျိုးဝန်းနားလေရမယ်တိရမယ်ဟုတ်လားဟောဒီလောကမှာယုတ်တရားနန္တရားနှစ်ခုပဲရှိတယ်ငါတို့ဘာရောက်ကြမေးမှာအတ္တဇီဝလေးပြမရှိဘူးလို့ခွဲခွဲချမ်းချမ်းတိရတယ်ဖြစ်ပေါ်နေတဲ့ယုတ်မနန္တမတို့ဒီပဲအကြောင်းအားလျော်ဆိုတာဖြစ်ပေါ်နေတဲ့အကျိုးတရားမျှပဲလို့အကြောင်းအကျိုးကိုခွဲချမ်းပြီးတော့န
ဒီကောင်းကြီးကလည်းမြည်ရည်အတွင်တွင်တွင်ရှိနေတဲ့စီမီတော့တစ်ဖွဲ့စီနဲ့မီးတာကိုကုန်ခန်းစီကုန်ခန်းစီပြီးတော့ချက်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 နဲ့ပျက်စီးပျက်စီးပြီးတော့ကုန်ခန်းကုန်ခန်းနေကြတယ်လို့သတိတယ်မို့လားသိတယ်ပါဘုရားတရားပြီးတော့ဒီကောင်းကဒီခန္ဓာလေးဒုက္ခသစ္စာလောဘဆိုတာဒုက္ခကိုဖြစ်စေတဲ့တရားလောဘနည်းရင်နည်းသလောက်ချမ်းသာမှုရှိတယ် လောဘနဲ့ပြီးတော့ချမ်းသာမှုရှိအောင်မဲခင်ရှင်းပါဆိုတဲ့အမှန်တည်ခြင်းအတိကိုကြိုးစားရမယ်လို့သစ္စာ၄ပါးကိုပဋိဝေဒဉာဏ်နဲ့ထိုးထွင်းမသိသေးတော့မှအနုဘောဓဉာဏ်နဲ့မှန်းဆပြီးတော့မသိတဲ့မို့လားသိတဲ့ခင်ဗျားတို့ကြုံလို့မသိရင်အင်မတန်ဆုံးရှုံးမဲ့မသိရင်ချမ်းသာဒုက္ခနဲ့အကြီးအကျယ်လွဲနိုင်တဲ့အတိတွေဆိုတာအဲ့ဒီအတိတွေနောက်တစ်ခါကြီးမိုက်ပါဘုရားအဲ့ဒီအတိတွေနဲ
ဒီအသက်ကတော့ဖြည်းဖြည်းနဲ့ဗာဖြစ်နေတာတော့ကုန်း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 လိုက်နေတာတော့ဒီကကြီးမိုင်မြဒီအဲ့ဒါကိုယ့်ရဲ့အသက်ရှင်သန်မှုလေးကိုဘယ်လောက်ကြောင်းမှလဲလို့တော့မစမသိကုန်မရဘူးမစမသိကုန်မရဘူးအဲ့ဒီလက်ကျန်နေလာပြီဒီအချိန်ကလေးကိုတကယ်အတိညာလေးဦးစီးပြီးတော့နေမသွားနိုင်ဘူးလားနေသွားတဲ့နေအသက်ကတော့ဖြည်းဖြည်းနဲ့နေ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 လိုက်နေတယ်နော်ဦးဇင်းတို့ဒီဒီပေးတဲ့ကြီးတေ
ဒီကနေ့ဒီနေ့ကတော့ဘုရားရှင်ကဘာလို့ဇကာမပြောဘူးလေဘာလို့ဇကာမပြောတာလဲပြင်ပြီးဘယ်လိုမှမဆိုလို့ဇကာမပြောတာအဲ့ဒီတင်မိကနောက်ဆုံးယသိဖြစ်သွားတော့ဘယင်ကြီးဖယင်ကြီးခမဲတော်ကြီးမေကြီးမေတော်ကြီးတွေကလိုက်လာတာလေလိုက်လာပြီးတော့ငါသာတော်ထဲမှာသိရပြုစားပြီးတော့မျက်နှာရှိဆင်းကကြည်နေနှာကြည်ကဘာလို့ကြည်နေတာတို့ ဖြစ်ပြီးသားတွေကိုပြန်မရှင်းသာဘူးမလားသေးတဲ့အနာကကိုထဲမတွေ့ဘူးပြစ်စုံပန်တဲ့မြတ်တအောင်နေတဲ့ဒါကြောင့်သားရဲ့အရေးအဆင်းကကြီးနေနေတာဒါလေးသူမဖြေဘူးလားဖြေပါတယ်ဖြေတယ်နော်လူမိုက်တွေကြတော့ဖြစ်ပြီးသားကိုပြန်တွေ့ပြီးတော့လောဘဒေါသတွေဖြစ်ကြတယ်မဖြစ်သေးတာတွေကိုတွေးပြီးတော့အမျိုးမျိုးပူပန်ကြတယ်ဒါကြောင့်မိုက်သောပုဂ္ဂိုလ်တွေမှာရိတ်ဖြတ်ထားတဲ့ကျူယွန်းများလို့မျိုးချောက
အဲ့ဒီတော့မေဝံလေးတွေလို့ပြောလို့ဖြစ်တတ်တော်မှာတို့ရဲ့အသက်ဆိုတာအချိန်မရွေးသေးနိုင်ဘူးအမြဲတမ်းတူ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 လိုက်နေတယ်ဆိုတာလေးကိုဂါထာလေးတစ်ခုနဲ့ပြောတယ်အဲ့ဒါလေးကိုအရှင်ကသိပြောခြင်းနော်ဒီကကြီးမှအညာမှတ်ရမယ်နော်ဟုတ်ပါဘူးယထာဘိတံနေဝိတတေယံယေတိဝုပဝိယတိယထာဘိတံနေဝိတတေယံယေတိဝုပဝိယတိတာတာခဏီတော်တာဦးမင်းမြတ်ဟောဒီလောကကြီးမှာ ပမာလူရိုးရိုးလေးရှင်းရှင်းလေးပြောပါမယ်ဗျာနော်ရှက်ကန်းလေးရှက်ကန်းရက်ကြတဲ့အခါမှာလေတိုင်ကြီးဆိုပြီးတော့ခြေကလေးကိုတက်ပြီးတော့မထားဘူးလားအေးအဲ့ဒါကိုဒီကရက်ပောက်ကလေးထဲမှာရက်ပောက်ရောက်ပြီးတော့လေအဲ့ဒါကိုရက်သွားနဲ့အောက်ကနေပြီးတော့ဖြဲပြီးတော့ထည့်ပြီးတော့တက်ပြီးတော့ရက်သွားနဲ့ဒိုင်းဆိုပြီးတော့လက်ခတ်နဲ့ခတ်လိုက်တယ်ကျူလေးတစ်ချောင်းလက်ခတ်နဲ့ခတ်လိုက်တယ်တပင်ရ
အတိုင်းကြီးဟာတပင်းစားတပင်းစားပူပူပြီးတော့တူတူသွားတယ်မျက်စိတည်းမြင်လားမြင်ပါလေဗျာဟင်ဒီကမကြီးမျက်စိတည်းမြင်လားအေးဒါဒီကမကြီးကမြို့နေတာဆိုတော့ရေကန်းရက်တာတချို့မြင်မှမြင်ဘူးမယ်နော်အေးအဲ့ဒီတော့ဒီအတိုင်းကြီးဟာဖောက်ချီတပင်ဝင်တိုင်းဝင်တိုင်းလက်ခတ်တစ်ချက်ခတ်တိုင်းခတ်တိုင်းဒီအတိုင်းကြီးရဲ့လက်ကျန်ဟာတပင်းစားတပင်းစားတူတလုံးစားတလုံးစားပဲတူတူမသွားဘူးလား
ဒါဘဝဆိုတာရက်ခန်းရှင်နေရတယ်အမြဲတမ်းတူတယ်တရက်ကုန်သွားတယ်ဖောက်ချီတပင်ဝင်တယ်ဒိုင်းဆိုတရက်ခက်လိုက်တစ်ချက်ခက်လိုက်တယ်တရက်စာပို့ပြီးတော့နေရမယ့်အချင်းတူသွားတယ်တဏှာကြီးနေလိုက်တယ်တဏှာကြီးလာဒိုင်းဆိုလက်ချက်တစ်ချက်ခက်လိုက်တယ်တဏှာကြီးစာပို့တူသွားတယ်ပြန်ပြီးတော့စိတ်စိတ်ကလေးတွေးကြည့်တမင်းနဲ့ပြီးသွားတယ်တမင်းနဲ့စာတူမသွားဘူးလားမသွားပါဘူးဘဝရဲ့လက်ကျန်တိုင
ဒီကနေရာဝင်ဝင်ယူတဲ့အတွက်ကြောင့်ပြစ္ဆုတ်ပါချင်းတွေကနေရာဝင်ဝင်ယူတဲ့အတွက်ကြောင့်နေရာမဲ့အချိန်ကလေးကတူတူသွားပေါ့လားသွားရပါဘုရားတစ္ဆက်ကတစ်ချက်လုံးပြကြည့်တာဒါငယ်တဲ့ဒါငယ်တဲ့လက်ချက်ခတ်နေတာဘဝဟာတူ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 သွားတယ်ဒါဘဝဟာဘာလို့နေတာလဲရှက်ကန်းခတ်နေတာသူပြောတာလေတေမိကပြောတာနော်ဘဝဟာဘာလို့နေတာလဲရှက်ကန်းရနေတာရှက်ကန်းခတ်နေတာဒါကြောင့်ညံသားနဲ့နားထောင်ကြည
ဘဝရဲ့လက်ကျန်တန်ကြီးကိုနဲတဲ့နဲအောင်ချက်ခန်းခတ်နေကြတာနော်အဲ့တော့ဒီတန်ကြီးကဘယ်တော့ကျန်သေးတယ်လို့ဘယ်သူတိတိကျကျပြောနိုင်ပြောနိုင်ပါဘူးဗျာဒါကြောင့်လည်းအတောင်နဲ့ဆက်30ရက်အရှိကြီးရဲကြမယ်ဘောဟုတ်လားခြေတယ်ကြီးအရှိကြီးရအောင်ရဲကြတယ်တချို့ကြတော့လည်းတောင်နဲ့တောင်လောက်ရဲ့ပြီးတော့တန်ကြီးကမရှိတော့ဘူးကုန်းသွားရောနင်းတကကြီးရတချို့အမေပိုက်ထဲထဲတော့သေးတယ်နော်တန်ကြီးက
legend china de pibi ne ne la bi no a do uzen ga sin sa ji de ai sa le wo phan yin ne sin sa ji de de ga ma yi de ga yi mya le wan bi do sin sa ji san ma bawa ma ye kan khat ni de so lo shi yin nga bawa ye kan khat lai de a twet ja nga bawa ye di a sin ga le ga be lo a sin ga le nyan twet la ma le pe de ye kan khat de so yin di ba ga a wet ga le ga do chi a sin le ga do twet la ma be di เอออนีกลีนี่อวาลีนี่เนี่ยหละตาปะปะอกกลีนี่เนี่ยปั้นม่วนกลีนี่เนี่ยอสินกลีกองๆนี่เนี่ยถั่วมาดาบ่หมดตะชู่อวยจี้นี่อสินก็อิ่มตันจั้นเลยเนาะอะยามมาแล้วจั้นเลยอสินก็แล้วจั้นจี้อ่ะแล้วเยลุงแน่โกกูลูกกั้นน่ะท่องที่ท่องๆตะชู่เนี่ยอวยกลีนี่เนี่ยอสินก็จี้อ่ะแล้วตึกอสินจี้ดีแล้วบวชก็ยังกั้นนี่เลยส่วนนี้กระดุเยบวชก็กระดุอสินจี้เนี่ยถั่วมาเลยดาลีอสินตาตึนโหล่ะอสินตาตึนเลยเนาะ တချို့အမှုသူတွေလုံရင်းတဲ့ဘဝရကန်းကိုခတ်သွားကြတော့သူတို့ရဲ့ချီးတဲ့အထင်ကြီးကအစင်ကသိပ်ပြီးတော့ကျန်နေတယ်ဟုတ်လားခင်ဗျာတချို့ကြတော့ကုသိုလ်ကောင်းမှုလေးတွေလုံရင်းလုံရင်းနဲ့အချိန်ကကုန်သွားတာအဲ့ဒီတော့သူတို့ရဲ့ဘဝရဲ့အစင်ကလေးကကောင်းလို့လားကောင်းပါတယ်ကောင်းသွားတယ်ဒါကြောင့်တချို့လူတွေသေတာသေသွားကြတယ်ဟာအဲ့ဒီလူကသိတ်တော်တာအဲ့ဒီလူလုံသွားတဲ့လူတွေကသိတ်ချီးမွမ်းစရာကောင်း
ကျုပ်ကအစင်ကလေးအထဲအစင်လေးကကြည့်လို့မကောင်းဘူးလားကောင်းတယ်ဒါသူပညာရှိလို့ကောင်းကောင်းဘဝရက်ကန်းကိုဒိဗေရှိရှိရဲ့သွားနိုင်ဟုတ်လားဟုတ်ပါဘူးတချို့ဒေသာတွေသွားတယ်နာမည်ကြီးကကြမ်းတယ်သိဆိုးတာပဲအဲ့ဒီလိုပါဟုတ်လားဘယ်တော့မှစကားကတည်တာမဟုတ်သူများပေါ်ပြောလိုက်ရင်အမြဲတမ်းစီးရမှာဟောလူသားတွေသွားတယ်နာမည်ကမသိဘူးဗျာသူရဲ့ရက်ကန်းရက်ပုံကဟာမရတဲ့အတွက်ကြောင့် သူရဲ့ချီးအစင်ကမလှပါဘူးနောက်တစ်ခါကြည့်မိုင်းဒါကြောင့်ရက်ကန်းရက်နေရတာနဲ့တူတဲ့ဘဝမှာဘယ်လိုအစင်ကလေးတွေထွက်အောင်ရက်ကန်းရက်ကြတယ်မရက်ချင်မူကွာပြင်းသေးတဲ့ဟာဆိုပြီးတော့နားလို့မရဘူးဟုတ်ပါဘူးဟိုပဂရိရက်ကန်းကနားရင်နားလို့ရတယ်ဟုတ်ပါရှင်သန်းနေရတယ်ဆိုတော့ရက်ကန်းရက်ချင်းကနားလို့မရတပင်ပြီးတပင်အာမရှိအနာမရှိသမင်းစားရင်လည်းပဲရက်ကန်းကရက်နေရတာအေးရင်လည်းရက်နေရတာသကားပြောရင
ဒီကံကတိုင်းကတိုင်းအရှင်လေးတွေကလည်းတော့မှာပုံသဏ္ဍာန်အမျိုးမျိုးနဲ့အရှင်အမျိုးမျိုးနဲ့ကြံမနေဘူးလားကြံနေပါဘူးအေးကောင်းမှုကလေးနဲ့ခတ်တော့ကောင်းကောင်းကလေးကြံတယ်မှန်ပါမကောင်းမှုကလေးနဲ့ခတ်လိုက်တော့မကောင်းတရားကြံတယ်နောက်တစ်ခါကြီးမိုက်ဒါကြောင့်အဲ့ဒီလိုဘဝရကံကိုအာမရှိအနာမရှိရကြတဲ့ပုဂ္ဂိုလ်တွေတနည်းအားဖြင့်ဘဝမှာနားမရတဲ့ဒီရှင်းသံမှုကြီး ਨੇ ရှင်းသန်းနေရတဲ့နေနေရတဲ့ဒကာမတို့ဦးဇင်းတို့တွေဟာအတိဉဏ်လေးဦးစီးပြီးတော့နေရမယ်ဆိုရင်မကောင်းဘူးလားကောင်းတယ်เนาะဒါကြောင့်အခြေခံကြကြမတိရင်အများကြီးမျက်နှာသွားနိုင်တဲ့ကံကံရဲ့အကျိုးကိုသိရမယ်ကျိုးဓမ္မနန္ဒမပဲရှိတယ်လို့သိရမယ်အကြောင်းကြောင့်ဖြစ်နေတဲ့အကျိုးတရားများတာပဲလို့သိရမယ်
ဖြစ်ပေါ်တိုင်းဖြစ်ပေါ်တိုင်းတော့တရားတို့ဒီပျက်စီးချုပ်ချောက်သွားတာကြီးပဲလို့သိရမယ်သိရင်သစ္စာလေးပါးကိုသိရမယ်အဲ့ဒီလိုအတိတွေတစ်စင်းနဲ့တစ်စင်းမြင့်အောင်မြင့်အောင်ကြိုးစားပြီးတော့နေသွားကြမယ်ဆိုရင်တော့မြတ်စွာဘုရားချီးမွမ်းတဲ့အတိဒီဟုသောဉာဏ်ပညာနဲ့နေတဲ့အတွက်ကြောင့်အမျက်ဆုံးသောရှင်သန်ခြင်းလို့ပြောလို့မရဘူးလားပြောရပါဘူးအေးဒါကြောင့်ဦးဇင်းကဒါလေးကိုတရားကောင်းစဉ
ဒီနေ့ထင်မဲ့ပေါ့လေသို့တော့ဖရာရဲ့အလိုတော်ကြတာတော့အတိနဲ့နေတာဒီအမျက်ဆုံးပဲဟုတ်လားဒီဦးဇင်းတို့တရားဟောတာတဏှာကြီးနဲ့15မိနစ်ရှိသွားပြီ9မိနစ်ခန့်မြတ်တရားထိုင်ရမှာဟုတ်တကယ်ယူမိုက်ညာမဟုတ်လဲအချိန်ကကုန်သွားတာပဲเนาะဟုတ်ပါပါအဲ့တော့ဒီတရားပဲကိုဦးဇင်းတို့9မိနစ်တရားမှတ်ပြီးတော့မြတ်တာပို့ပြီးတော့ဆုံးသတ်မယ်ဟုတ်လားအဲ့တော့ဦးဇင်းတို့အခုတရားဘာတွေပြောခဲ့
Hola. Chana duka u be na ne ya. Kongo chinta do dana dina bhavana. Ya da re ma akong zo ya la di. Isa dia. Hola. Amia song do shin ta nye so la. Amia song do ne ta nye so la. Adi nye ne ne ta nye. Hola. Kaya o zeno aku adi nye u si bi do. Di ngami ni adwe li ma. တကယ်အတိစစ်အတိမှန်ကလေးနဲ့နေထိုင်ခြင်းသုံးရရအောင်ဟုတ်လားအာလုံးတော်ဒကာကြီးများကတင်မလေးခွေထိုင်ဒကာမကြီးတွေကကျုံကျုံကလေးထိုင်ခါလေးကိုဆန်းဆန်းထားခေါင်းလေးကိုတဲ့တဲ့ထားညံ့လွားကလေးတွေချထားဒီငါးမိနစ်အတွင်းကလေးမှာဖရာရဟန္တာအရိယာသူတော်ကောင်းကြီးတို့မြတ်နိုးတဲ့ချီးမွမ်းတဲ့ ဒီမှာဆင်ကျင်တဲ့အလုပ်ကလေးကိုလုပ်ရတော့မယ်လို့ဝမ်းမြောက်ဝမ်းသာစိတ်ကိုဥစွာဖြစ်စေရမယ်။ဦးဇင်ရှိကအတန်ငင်ငင်လေးနဲ့ပြောနေတာကိုနားထောင်ရင်းနဲ့ဦးဇင်တို့တိုက်တွန်းတာကိုဖြစ်အောင်ကြိုးစားပါ။မိမိတို့ရှုမှတ်နေကြနေရှိတယ်မိမိတို့ကြိုက်တဲ့နေရှိတယ်ဆိုရင်လည်းမိမိတို့ကြိုက်တဲ့နေနဲ့ရှုမှတ်ပွားများအားထုတ်လို့ရပါတယ်။ဒီ၅မိနစ်အချိန်လေးက ဒီလိုတရားမထိုင်သေးပဲပြီးပြောက်ပြောက်ကုန်သွားမှာပါဒီတော့အမျက်ဆုံးအလုပ်ကိုလုပ်နေရတယ်လို့သဘောပေါက်ပြီးတော့ဒီ၅မိနစ်ကလေးကိုစိတ်ပါလက်ပါကြိုးစားစီခြင်းပါလေမိမိတို့အားထုတ်နေကြရှိတယ်ဆိုရင်လည်းအားထုတ်နေကြနေအတိုင်းအားထုတ်ပါအားထုတ်ဖို့တဲ့အားမထုတ်ဖို့လေးတဲ့ပုဂ္ဂိုလ်တွေပါမယ်ဆိုရင်လည်းဦးဇင်းတို့ပြောတဲ့နေနဲ့အားထုတ်ကြည့်ပါ အထုတ်ဖို့တဲ့ပုဂ္ဂိုလ်တွေကလည်းဦးဇင်းတို့နေကိုစမ်းနေတယ်ဆိုရင်လည်းဦးဇင်းတို့ပြောတဲ့အတိုင်းကြိုးစားကြည့်ပါဦးမိမိတို့ရဲ့စိတ်ကိုနာသီးပြားကိုအာရုံပြုပါဝင်လေကလေးဝင်နေတာရှိတယ်ထွက်လေကလေးထွက်နေတာရှိတယ်ဝင်တဲ့နောက်ကိုစိတ်မလိုက်ပါနဲ့ထွက်လေလေးထွက်သွားတဲ့နောက်ကိုစိတ်မလိုက်ပါနဲ့ဝင်လေလေးနဲ့နာသီးပြားတင်နေရရဟာ ဝင်တိုင်းဝင်တိုင်းထိထိပြီးတော့ဝင်သွားပါလိမ့်မယ်ထွက်လေလေးထွက်တိုင်းထွက်တိုင်းနာသီးပြားတင်နေရရာနဲ့ထိခိုက်ပုတ်တက်ပြီးတော့ထွက်သွားပါလိမ့်မယ်အဲ့ဒီလိုဝင်လေဝင်တိုင်းထိမယ်အဲ့ဒီထိတဲ့သဘောကိုသိအောင်ကြိုးစားမယ်ထွက်လေထွက်တိုင်းထိမယ်ထိတဲ့သဘောကိုထိတဲ့သဘောလေးအတန်အရှိအတိုင်းလေးသိအောင်ကြိုးစားမယ် ဝင်တိုင်းထီထီတိုင်းသိထွက်တိုင်းထီထီတိုင်းသိကြိုးစားကြပါမြတ်စွာဘုရားကိုအမျက်ဆုံးသောအကျင့်ဖြင့်ပူဇော်နေတာပါဝင်တိုင်းထီထီတိုင်းသိထွက်တိုင်းထီထီတိုင်းသိဒီလိုသိနေတဲ့အချိန်လေးဟာအင်မတန်မြင့်မြတ်ပါလေ အင်မတန်စင်ကြယ်ပါလေအင်မတန်တန်ဖိုးရှိပါလေဝင်တိုင်းထီထီတိုင်းသိထွက်တိုင်းထီထီတိုင်းသိအင်မတန်မြင့်မြတ်ပါလေ။ဘာကြောင့်မြင့်မြတ်တယ်လဲဆိုတော့လူခြင်းမှုဒီဟုသောယုံမြတ်တဲ့လောဘတွေဒီအချိန်မှာဖြစ်ခွင့်မရှိလို့မဖြစ်ပါဘူး။ဒါကြောင့်ယုံမြတ်သောလောဘမရှိလို့မြင့်မြတ်တယ်လို့ဆိုရပါတယ်။ထိရတယ်ကိုသိနေတဲ့အချိန်မှာ မကျေနပ်မှုဒေါသတည်းဟုသောယုံမြတ်တဲ့တရားဖြစ်ခွင့်မရလို့မဖြစ်ပါဘူး။ဒါ
ဒါကြောင့်ယုံညံ့တော့ဒေါသမရှိလို့မြင့်မြတ်တယ်လို့ဆိုရပါတယ်။ထိတာလေးကိုသိနေတဲ့အချိန်မှာလူဝိမှုမောဟတိလို့တော့ယုံညံ့တဲ့တရားမရှိလို့မြင့်မြတ်တယ်လို့ဆိုရပါတယ်။ဒါကြောင့်ထိတာလေးကိုသိနေရတဲ့အချိန်ကဉာဏ်ဖြစ်လို့မရပါဘူး။ ခါတိုင်းနေနေကြအချင်းတွေနဲ့မတူပါဘူး။ဘေးကအတန်တွေကြာလို့စိတ်မဖြစ်ပါနဲ့။စိတ်တွေဘေးလွဲ့လို့လည်းစိတ်မဖြစ်ပါနဲ့။ရှားသလောက်လေးကြိုးစားမယ်။လက်ဖြစ်တဲ့အတွက်မှာစိတ်ဟာဂရိတသိန်းဖြစ်ပြီးချုပ်တယ်လို့ကြားလို့ပါတယ်။ထိရာလေးထိလောက်သိတယ်ဆိုရင်လည်းကုသိုလ်ပေါင်းဂရိတသိန်းလောက်ရပါတယ်။ဒါကြောင့်ယုံကြည်တဲ့တရားတရား ယေရှုဘုရားကိုမြတ်လို့ဆိုအပ်ဆုံးမယ်ဆိုတဲ့တရားတရားနဲ့အမြင့်မြတ်ဆုံးသောအလုပ်ဖြစ်တဲ့ဝင်နေထွက်နေထိတိုင်းထိတိုင်းတိအောင်ကြိုးစားပါဝင်တိုင်းထိထိတိုင်းတိထွက်တိုင်းထိထိတိုင်းတိဒီမှာမြင့်မြတ်ပါလေစင်ကြပါလေတံခိုးရှိပါလေပိဋကတ်တော်မှာကိုအနည်းချုပ်ရင် ဘောရိတခိယတရား39ပါးရတယ်လို့ဆိုပါတယ်။ဘောရိတခိယတရား39ခုနှစ်ပါးကိုအနှစ်ချုပ်ရင်ဒေကင်18ပါးရတယ်လို့ဆိုပါတယ်။ဒေကင်18ပါးကိုအနှစ်ချုပ်ရင်တိလသမားလေးပညာဆိုတဲ့သိခာသုံးပါးရတယ်လို့ဆိုပါတယ်။သိခာသုံးပါးကိုအနှစ်ချုပ်ရင်အပ္ပမဒါဆိုတဲ့တတိတရားတစ်ခုရပါတယ်။ဒါကြောင့်ထိတာကိုသိနေတဲ့အချိန်မှာ အပ္ပမဒါဆိုတဲ့တတိတရားကိုရှိရင်အမတန်ကြီးကျယ်မြင့်မြတ်တဲ့သိခာသုံးပါးလက်ကင်18ပါးဘောရိပခိယတရား39ပါးအလုံးမြင့်မြတ်သောတရားတွေအကျုံးဝင်ပြီးတော့ထိုက်သိအားလျော်စွာဖြစ်နေပါတယ်။ဒါကြောင့်နေနေရရအလုံးမဟုတ်ပါဘူး။ဝန်တိုင်းတိထိတိုင်းတိထွက်တိုင်းတိထိတိုင်းတိ ကာယကဝစီကံတောင်းကျမှုမရှိလို့သီလနဲ့ပြည့်စုံနေပါတယ်ထိတာကိုသိနေတဲ့အချိန်မနောကံတောင်းကျမှုမရှိလို့သမာဓိနဲ့ပြည့်စုံနေပါတယ်ထိတာကိုသိနေတဲ့အချိန်ထိတာကိုအမှန်တမ်းသိတဲ့အတွက်ကြောင့်ပညာနဲ့လည်းပြည့်စုံနေပါတယ်ဒါကြောင့်သီလသမာဓိပညာသိခါသုံးရအကျင့်ကိုတပြိုင်တည်းပါအောင်ကျင့်နေတာပါပညာရှိသောယောက်ျားမြတ်တို့သီလနဲ့လုံနိုင်တယ်လို့ချီးမွမ်းထားတဲ့ အာနာပါနကမ္မထာစီးရဲနေခြင်းဖြစ်ပါလေ။ဝန်တိုင်းတိထိတိုင်းတိထွက်တိုင်းတိထိတိုင်းတိအာနာပါနကိုစီးရဲရင်ပဋိပဌာန်တရား၄ပါးပြည့်စုံတယ်လို့မြတ်စွာဘုရားအမိန့်ရှိပါတယ်။ပဋိပဌာန်တရား၄ပါးကိုပွားများရင်ဘုဇဉ်ခုနှစ်ပါးပြည့်စုံတယ်လို့မြတ်စွာဘုရားအမိန့်ရှိပါတယ်။ဘုဇဉ်ခုနှစ်ပါးကိုပွားများရင်ဝိဇ္ဇာဝိမု ക്തി လို့ဆိုရတဲ့မဉ္ဇဉ်ဖွညာကိုရနိုင်တယ်လို့မြတ်စွာဘုရားအမိန့်ရှိပါတယ်။ဒါကြောင့်မဉ္ဇဉ်ဖွညာရဲ့ရာခြင်းအကြောင်းတရား 190ထိတိုင်းတိထွက်တိုင်းတိထိတိုင်းတိကြိုးစားတော်မူကြပါ190ထိတိုင်းတိထွက်တိုင်းတိထိတိုင်းတိလုပ်ပြီးတော့မရှူပါနဲ့မဆိုင်ပါနဲ့ကိုယ့်ရဲ့အလို့ဟာထိတာကိုပြီးဖို့တာနဲ့ကိုယ့်အလို့ဖြစ်တယ်လို့ ပုံမှန်ရှင်နေကြဆိုင်နေကြအတိုင်းလေးခန္ဓာကိုယ်ကိုတန်တန်တန်အမိထားလေးစိတ်ကလေးကိုကြည်ကြည်နေနေချမ်းချမ်းသာသာအေးအေးချမ်းချမ်းလေးထားပြီးတော့ထိတာကိုသိနေလို့ရှိရင်လိုရင်းအလုပ်ကိစ္စပြီးရင်လို့နားလည်ပြီးတော့ဝန်တိုင်းထိတိုင်းတိထွက်တိုင်းထိတိုင်းတိကြိုးစားပါဘုရားရဟန္တာရိယသူတော်ကောင်းများ ဒေါကီချမ်းသာဒုက္ခဒုဋ္ဌချမ်းသာစေချမ်းသာမှဖြစ်တဲ့
Nibbana chanma wo shasi tete Lukong lungyat Chumya sumdo lupu chula nirava Kain alo uzenlo Svevinde shivavi Yeswa piyahu Imida mimya sinjedo Tila dikha tamari dikha dinya dikha dhivudo Achimya dupshin dikha dumya dupshin Uzo yabi re Vamya vanta se Shijaya me no Degali maimya Hola Mimiro iyawa iyata Bawa ma Ugu la la mi emyeran dhivudwave ne Naya kuya Ijende shikrevu mimikure pandipiro Eri simande Ijende shikriya shikriya shikma Salabhiro nākhu nāyāvāsī lūpīsīnū sanāpjīvā Hūlā? Tiyā kāsī māmī dīnā? Ārērū? Adīnē lījēndī amyāsū Hūlā? Eri tiyā kūpīsīnū yidā pūpīrō sūntabāmīnō Kūpīsīnīyā hōrā dunāyīnē mīnīnā sēlāu chāvārī Tiyā thāyīnāne bāne sūlūsīnū Dunāyī เออจนาอยู่ไว้จ่อๆกันจังโหล่ะเอออารมณ์เมตตาบูรีสงฆ์ท่านจ๋าเนาะบวชอยู่ตะบะเมงลาระกันโตตะบะเทวดาตะบะพุทธานุภาวีนะตระทุกขีโวนุติบวชอยู่ตะบะเมงลาระกันโตตะบะเทวดาตะบะธรรมานุภาวีนะตระทุกขีโวนุติบวชอยู่ตะบะเมงลาระกันโตตะบะเทวดาตะบะธรรมานุภาวีนะตระทุกขีโวนุติ เตโดมังคังเตเตยานาปิตังโพธุระวังโลสาตะอะลังตัตตะวะอนันตะโรอาตัปปะมิงคะนังโลกิโลกุตระกังสุระญะมิงคะลาวะวะติโลวะตุกังสวะปะติผิดโตปูจะบาสิระติเตโดมังคังเตเตยานาปิตังโพธุระวังโลสาตะอะลังตัตตะวะอนันตะโรอาตัปปะติวะดามิมิโรคะนะโกมาสัจจะเตยะโหนะ มิมิโรยิวาสังเจติยะวนะมิมิโรยะกวะมิมิโรตานามิมิโรกวะมาสังเจสังเจติยะวนะนัมยะนะกังนาปองโลกะเตเปเบกขันตุกังสวะมะตุยสังสังโตมุไนยะวาสีระติเตโดมังคังเตติยะนาปิตังปองตุระวังโลสาตะอะลังตัตตะวะอนันตะโรอาตะวะอุรานุวาวีนาเกมาวาโลเตสุมะกะป่วนโนมุจะเรสุโดโดดาวะพะยะชินโกโรเมตโตยะตะโกเตโสอาลุปองโดลุจังละกัง ตาบะตะมาตุมาวีนาเบลีนาภูริตาติวันปริยติโยโสโตเสระตุตยะโรเมตุยะตะกุติโสอานุโภโดลุจะละกัง ตระหนิยญญะบาเวคะมะสัยฉิญฉิไรฉิญฉิไรทุกขีโกสิกะพยาจัมมาจันตาเยฉิยะคงทีบวชดูก้องสวามะติผิดโตมุจะบาสิตะทีอาเมน